ထာဝရဘုရားသည်ကောင်းမြတ်တော်မူ၍ဤနာတော်ဆင်မြတ်တဲ့အတွက်ကြောင့်ထာဝရဘုရားရဲ့နာမတော်ကိုကျွန်တော်ရှေးဥစွာချီးမွမ်းပါတယ်။အပတ်စဉ်တင်းနိုင်တိုင်းမှာသင်ကြားနေကြဖြစ်တဲ့ကျွန်တော်နဝေဒိမိတ်တာရရဲ့တမန်ကျမ်းစာသင်ကြားခြင်းအမှုရာကိုကျွန်တော်တို့ဒီကနေ့မှာတဖန်ပြန်လဲအစပြုဖို့ဖြစ်ပါတယ်။ဒီကနေ့မှာတော့ကျွန်တော်တို့ရှင်မာကုခရစ်ဝင်ကျမ်းအခန်းကြီး9အပိုက်ငယ်24ကနေ30အတွင်းမှာပါတဲ့အဖြစ်ကိုအခြေခံပြီးတော့မှတမန်ကျမ်းစာကိုကျွန်တော်တို့ဒီကနေ့ညမှာအတူတူကလေ့လာဖို့ဖြစ်ပါတယ်။ရှေးဥစွာဒီကနေ့ညမှာအတူတူကလေ့လာမယ်နှုတ်ကပတ်တော်နဲ့ဆက်ဆိုင်တဲ့တမန်ကျမ်းစာတော်မြတ်များကိုဒီကုံမောင်နှမတွေအတူတူကကြားနာစေဖို့ရန်ကျွန်တော်ရှေးဥစွာဖတ်ကြားပေးချင်ပါတယ်။ရှင်မာကုခရစ်ဝင်ကျမ်းအခန်းကြီး9အပိုက်ငယ်24မှဒီအပိုက်ငယ်30တိုင်အောင်ဖြစ်ပါတယ်။ကိုတော်သည်ထိုအရမထား၍တူရုမြို့နှင့်ဇိဒုံမြို့၏ကျေးလက်သို့ကြွတော်မူပြီးလျှင်အိမ်သို့ဝင်၍အဘယ်သူမျှမသိစေခြင်းကအလိုတော်ရှိတော်လဲပုန်းရှောင်၍နေတော်မမူနိုင်အကြောင်းမူကားညညူးသောနတ်ဆွဲသောမိမငယ်၏အမိသည်တည်င်းတော်ကိုကြားသဖြင့်လာ၍ခြေတော်ရင်း၌ပြက်ဝစ်လက်မိမိသမီးထံကနတ်ဆိုးကိုနှင်ထုတ်တော်မူမိအကြောင်းတောင်းပန်လေ၏ထိုမိမကဟေလသအမျိုးရှုရိဖိနိတ်ပြည်သူဖြစ်သည်ယေရှုကလည်းရှေးဥစွာသားများကိုဝါစွာကျွေးပါရစေသား၏အစာကိုယူ၍ခွေးအားမပေးမချမ်းအပ်ဟုမိန့်တော်မူ၏မိမကလည်းမှန်ပါ၏သခင်ခွေးမိသည်ကသားတို့၏စနုပ်စပေါက်ကိုစပွဲအောက်၌စားမြဲထုံးစံရှိပါသည်ဟုပြန်လျှောက်လျင်ကိုတော်ကထိုစကားကြောင့်တင်သွားလော့နတ်ဆိုးသည်တင်၏သမီးထဲမှထွက်သွားပြီဟုမိန့်တော်မူ၏ထိုမိမသည်မိမိအိမ်သို့ပြန်၍နတ်ဆိုးထွက်သည်ကို၎င်းသမီးသည်အိပ်ရာ၌အိပ်လက်ရှိသည်ကို၎င်းတွေ့၏ဖတ်သွားတဲ့နှုတ်ကပတ်တော်ဟာခေတ်ဆက်ဆက်ဘုရားရှင်ကောင်းကြီးပေးလာတယ်ဘုရားရှင်ကောင်းကြီးပေးထားတဲ့သူ့ရဲ့နှုတ်တော်တဲ့တရားစကားများဖြစ်အတွက်ကြောင့်ကြားနာတဲ့နှုတ်ကပတ်တော်အားဖြင့်အတ္တတသီးသီးပေါ်မှာဘုရားသခင်အတ္တတခံပြန်လဲကောင်းကြီးပေးပါစေသောနှုတ်ကပတ်တော်တဲ့ခဏဆုတောင်းအနံ့ကြပါစို့ယေရှုရှင်ဖကိုရော့ကိုယေရှုတင်တယ်ယေရှုတော်ပေါင်းကိုချီးမွမ်းပါတယ်တရပြီးတရချိန်ပြီးတစ်ချိန်နှုတ်ကပတ်တော်သာသနာပြုလုပ်ငန်းထဲမှာသားတို့ကိုကောင်းချီးပေးပြီးတော့မှပို့ဆောင်လာသောကြောင့်ကိုရော့ကိုယေရှုတင်တယ်ဂရင်းညာမှာလည်းနှုတ်ကပတ်တော်အားဖြင့်စကားပြောပါသွန်သင်ပါတိဆောက်ဆန်တဲ့ကောင်းချီးမင်္ဂလာဖြစ်စေပါလက်တော်ထဲမှာချိန်တိုင်းတက်တာများကိုပြန်လည်စက္ကပ်အနှံတဲ့အခါမှာဘုရားသခင်ပြုတဲ့ယေရှုကြီးမကြောင့်ဝန်ခံလက်ရှင်ယေရှုဘုရား၏မြတ်သောနာမနဲ့ချီးမွမ်းလက်ချိန်တိုင်းကိုလက်တော်၌စက္ကပ်အနှံပါတယ်အဖထာဝရမြတ်သောဘုရားရှင်အာမင်ဒီကနေ့ညမှာရှင်မာကုခရစ်ဝင်ကျမ်းခန်းကြီး9အပိုက်ငယ်24ကနေ30အတွင်းကိုကျွန်တော်အခြေပြုပြီးတော့မှအစေခံကျွန်နှစ်ဟေလသအမျိုးရှုရိဖိနိတ်ပြည်သူဆိုတဲ့ခေါင်းစဉ်လေးနဲ့နှုတ်ကပတ်တော်ကျွန်တော်ဝေငှဖို့ရန်ကျွန်တော်ပြင်ဆင်ထားပါတယ်ခေါင်းစဉ်ကိုကျွန်တော်ဒုတိယအကြိမ်မြောက်ထပ်မံပြီးပြောပြပါရစေအစေခံကျွန်နှစ်ဟေလသအမျိုးရှုရိဖိနိတ်ပြည်သူဆိုပြီးတော့ကျွန်တော်ခေါင်းစဉ်တတ်ထားပါတယ်ကျွန်တော်တို့လွန်ခဲ့တဲ့အပတ်ဒီတုန်းကဘာအကြောင်းကျွန်တော်တို့ဆွေးနွေးခဲ့လဲဆိုရင်ရှင်မာကုခရစ်ဝင်ကျမ်းအခန်းကြီး6အပိုက်ငယ်53အရယေရှုခရစ်တော်ဘုရားဟာကမ်းတစ်ဖက်သို့ကူးပြီးတော့ဂင်နေတရက်နေကိုရောက်တယ်ဆိုပြီးတော့မှတမန်ကျမ်းစာကဖော်ပြထားတာဖြစ်ပါတယ်အဲ့ဒီဂင်နေတရက်နေမှာပဲဘာဖြစ်လဲပြီးခဲ့တဲ့ဘက်ကကျွန်တော်လေ့လာခဲ့တဲ့လက်စုပ်ကိုမဆေးဘဲနဲ့တပည့်တော်တွေအစာစားတဲ့ကိစ္စကိုဖာရိရှဲတွေနဲ့ယေရုရှလင်မြို့ကရောက်လာတဲ့ကျမ်းပြုဆရာအချို့တို့ရဲ့ပြစ်တင်မှုအကြောင်းကိုကျွန်တော်တို့ပြီးခဲ့တဲ့ဇာတာပတိနေ့ကကျွန်တော်တို့ဆွေးနွေးခဲ့တာဖြစ်ပါတယ်ဆိုတော့ဒီအဖြစ်ဖြစ်ပြီးတဲ့နောက်ပိုင်းမှာတမန်ကျမ်းစာကကျွန်တော်ဒီနေ့ဝေငှမယ့်အကြောင်းအရာနဲ့ပြီးခဲ့တဲ့အပတ်ကဝေငှခဲ့တဲ့အကြောင်းအရာကိုဘာစကလုံးနဲ့ဆက်ထားလဲဆိုရင်ကိုတော်သည်ထိုအရက်မှထား၍အဲကြောင့်ထိုအရက်ဆိုတာဂင်တင်တရက်နယ်ဆိုတာကိုမိတ်ဆွေကိုကျွန်တော်မမေ့စေချင်ပါဘူးကိုတော်ရဲ့မျက်နာကိုမှတ်မိတဲ့သူတွေဟလာလူနာတွေကိုပြန်ခေါ်ပြီးတော့မှမြောက်များစွာသောလူနာတွေအရှင်ရှုခရစ်တော်ဘုရားရဲ့ဝိလုံတော်ကမဘွားကိုတို့ပြီးအနာရောဂါငြိမ်းခဲ့တဲ့အရက်နောက်ဖာရိရှဲတွေကျမ်းပြုဆရာအချို့တို့ရဲ့ဟလာလက်စုပ်ကိုမဆေးဘဲနဲ့အစာစားတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ပြစ်တင်ဆွဆွဲတာတွေကိုအရှင်ရှုကပြန်လဲဟလာရှုတ်ချရင်းနဲ့တပည့်တော်တွေကိုဟလာလူစီကိုဝင်လာတဲ့အရာကလူကိုမညှဉ်းညူးစေဘူးလူစီကထွက်လာတဲ့အရာကလူကိုညှဉ်းညူးဆိုတဲ့အရာနဲ့ပတ်သက်ပြီးပြန်လဲတုံသင်ခဲ့တဲ့အရက်ဒေတာဟာဂင်တင်တဲ့အရက်ဖြစ်ပါတယ်
နော်ဒီအရက်ကနေအရှင်ရှုဘာလို့လဲဆိုရင်ခီးစဉ်ထပ်ပြူတာဖြစ်ပါတယ်အဲ့နေရာဘယ်နေရာလဲဆိုရင်တူရုနဲ့ဇီတုံကျေးလက်ဒေသလို့တမန်ကျမ်းစာကပြောပါတယ်အဲ့နေရာဟာကပရနောင်မြို့ကနေဆိုရင်မိုင်40လောက်အကွာမှာရှိနေတယ်ဆိုတာကိုကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်ကပရနောင်မြို့ကနေတိုင်းတာမယ်ဆိုရင်မိုင်40လောက်အကွာအဝေးမှာရှိတဲ့ဒေသဖြစ်ပါတယ်သူတို့ကဒီတူရုနဲ့ဇီတုံကျေးလက်ဆိုတာကမြေထဲပင်လယ်အရှိဘက်ဒေသဖြစ်တယ်နောက်တစ်ဖက်ကနေပြန်ကြည့်မယ်ဆိုရင်အရှင်ရှုရဲ့အမှုတော်ဆောင်ခြင်းကိုကျွန်တော်လေ့လာကြည့်တဲ့အခါမှာအထူးသဖြင့်ဣသရေလလူမျိုးတွေမိတင်းနေထိုင်ရာမြို့တွေရွာတွေကိုအခြေခံပြီးတော့ရှေ့ရှုပြီးတော့ဥတီပြီးတော့ယေရှုခရစ်တော်ဘုရားကသာသနာလုပ်ငန်းကိုလှုပ်ဆောင်ခဲ့တာဖြစ်ပါတယ်ဒါပေမဲ့ဒီနေ့လေ့လာမယ့်မာကု9အပိုင်ငယ်24လောက်ရောက်လာတဲ့အခါမှာအရှင်ယေရှုဟာတမန်ရိုးကျသူအမှုတော်ဆောင်နေတဲ့ယူဒလူမျိုးအတိုင်းဝိုင်းရဲ့နေနမိတ်အပြင်ဘက်ကိုထွက်ပြီးတော့မှတပါးမျိုးသားတွေကြားထဲမှာပထမဆုံးအချိန်ယေရှုခရစ်တော်ဘုရားဒေသစာရီကြွချီတာပဲဖြစ်ပါတယ်ဒါပထမဆုံးအချိန်ဖြစ်ပါတယ်နော်ပြောချင်တာတပါးမျိုးသားတွေကြားထဲမှာအရှင်ရှုဟလာခရီးစဉ်ပြုတ်ပြီးတော့မှအမှုတော်ဆောင်တာပထမဆုံးဖြစ်တယ်ဆိုလိုချင်တာပါလေဒီခရီးစဉ်အားဖြင့်သူနဲ့အတူပါလာတဲ့တပည့်တော်12ဖော်ကိုအရှင်ရှုပေးချင်တဲ့သတင်းစကားကပါလေဂျူးပဲဖြစ်ဖြစ်တပါးမျိုးသားပဲဖြစ်ဖြစ်ဂျူးလူမျိုးနဲ့တပါးမျိုးသားကြားမှာဘာခြားနားမှုမှမရှိဘူးဂျူးပဲဖြစ်ဖြစ်တပါးမျိုးသားပဲဖြစ်ဖြစ်ဖန်ဆင်းခံလူသားတွေအားလုံးဟာကယ်တင်ရှင်ကိုလိုအပ်တဲ့သူတွေပဲဆိုတာကိုတပည့်တော်တွေကိုယေရှုခရစ်တော်ဘုရားကဖော်ပြပေးချင်တာဖြစ်ပါတယ်ကျွန်တော်တို့ဒီနေ့လေ့လာမယ့်မာကု9အပိုင်ငယ်24ကနေ30အဖြစ်ကရှမသက်ခရစ်ဝင်ကျမ်းခန်းကြီး15အပိုင်ငယ်21ကနေ28ထဲမှာလဲကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဒီမာကုမှာတော့သမီးငယ်နတ်ဆိုးဆွဲတဲ့အတွက်ကြောင့်သမီးငယ်စီမှာရှိနေတဲ့နတ်ကိုနှင်ထုတ်ဖို့အရှင်ရှုကိုလာပြီးအကူအညီတောင်းတဲ့အမျိုးသမီးကိုဟေလသအမျိုးလို့မှတ်တမ်းတင်ထားတယ်ဒါပေမဲ့မဿဲ15မှာကြတော့အဲ့ဒီအမျိုးသမီးပါပဲအမျိုးသမီးကဒီတယောက်ပဲဒါပေမဲ့သူ့ကိုဘယ်လိုဖော်ပြလဲခါနန်အမျိုးလို့ဖော်ပြပါတယ်သုံးဆွဲတဲ့စကားလုံးမတူဘူးမာကုမှာဟေလသအမျိုးမဿဲမှာတော့ခါနန်အမျိုးဘာလို့အဲ့လိုမျိုးဖော်ပြချက်ကွာရလဲဆိုရင်ဒီခရစ်ဝင်ကျမ်းနှစ်ကျမ်းကိုဖတ်ရှုနေတဲ့စာဖတ်ပိဋကကွာဟလို့ပဲဖြစ်ပါတယ်ရှင်မာကုခရစ်ဝင်ကျမ်းကိုကျွန်တော်လေ့လာခဲ့ပါတယ်ဖတ်တဲ့စာဖတ်ပိဋကဟာယောမလူမျိုးတွေဖြစ်ပါတယ်ဒါကြောင့်ယောမလူမျိုးစာဖတ်ပိဋကကိုခါနန်အမျိုးလို့ပြောရင်သူတို့ချက်ချင်းသဘောပေါက်ဖို့တော်တော်လေးခက်ပါတယ်ကျွန်တော်ဘာနဲ့သွားတူလဲဆိုရင်အမေရိကန်ကလူတွေကအာရှတိုက်သားတွေကိုအာရှတိုက်သားအနေနဲ့ပဲသိတယ်ကမ္ဘောဒီးယားရဲ့လာအိုရဲ့ဟလာထိုင်းရဲ့မြန်မာရဲ့အဲ့လိုသူတို့သိခွဲခြားမသိဘူးကျွန်တော်တို့အာရှတိုက်သားတွေရဲ့မျက်နှာပုံစံကိုကြည့်ပြီးတော့သူတို့ကအားလုံးကိုအာရှတိုက်ကလာတဲ့သူတွေလို့သတ်မှတ်တာကျွန်တော်အချင်းချင်းကြားထဲမှာသာသူကထိုင်းသူကကမ္ဘောဒီးယားသူကမြန်မာသူကဖိလစ်ပိုင်သူကမလေးရှားကျွန်တော်အချင်းချင်းထဲမှာပဲကွဲနေတာသူတို့အဲ့လိုအသေးစိတ်မသိဘူးသူတို့အားလုံးကဘာပဲသတ်မှတ်လဲဒီမျက်နှာပုံစံရှိတဲ့လူအားလုံးကအာရှတိုက်သားတွေဆိုတော့ကျွန်တော်ဒီနေ့ပြောချင်တာယောမစာဖတ်ပိဋကလည်းဒီတိုင်းပဲယောမစာဖတ်ပိဋကကိုခါနန်အမျိုးရဲ့လို့အနှုတ်စိတ်ပြီးဖော်ပြရင်ခါနန်အမျိုးဆိုတာသူတို့ကြားလည်းမကြားဘူးသိလည်းသိမှာမဟုတ်ဒါပေမဲ့သူတို့သိတဲ့စကားလုံးကပါလဲဟေလသဆိုတဲ့စကားလုံးဟာယောမအင်ပါရာထဲမှာရှိတဲ့ယောမပိဋကတွေယဉ်နီးတဲ့ဝေါဟာရဖြစ်ပါတယ်ကျွန်တော်ပြောချင်တာဒီအမျိုးသမီးသည်တပါးအမျိုးသားတစ်ယောက်ဖြစ်တယ်နောက်တနည်းပြောမယ်ဆိုရင်ဖြစ်နိုင်ခြေရှိတာကတူရုကျေးလက်ဒေသမှာနေတဲ့အတွက်ကြောင့်သူတို့ရဲ့နေ့စဉ်သုံးဘာသာစကားဟာကျွန်တော်မြင်ပါတယ် Greek ဘာသာစကားဖြစ်ဖို့ရှိတယ်။ဘာနဲ့သွားတူလဲဆိုရင်စပိန်နိုင်ငံမှာရှိတဲ့စပိန်လူမျိုးအစ်စ်တွေလည်းစပိန်စကားပြောသလိုစပိန်လူမျိုးတွေရဲ့ကိုလိုနီဖြစ်ခဲ့ဘူးတဲ့လက်တင်အမေရိကမှာရှိတဲ့ဘရာဇီးတို့အာဂျင်တီးနားတို့မှာရှိတဲ့လူတွေလည်းစပိန်စကားပြောတယ်။စပိန်စကားပြောတာချင်းတူပေမဲ့ဘရာဇီးတို့အာဂျင်တီးနားတို့ကလူတွေကစပိန်မဖြစ်သွားဘူး။သူကစပိန်စကားပြောတဲ့အမေရိကတိုက်သားတွေဖြစ်တယ်။ကျွန်တော်ပြောချင်တာပါလဲဆိုရင်ဒီမှာလဲဒီဟေလသအမျိုးသမီးလို့ပြောတဲ့အခါမှာသူသည်တကယ့် Greek နိုင်ငံက Greek လူမျိုးစစ်လို့ဆိုတာထက် Greek ဘာသာစကားကိုကျွမ်းကျင်ပိုင်နိုင်စွာပြောနိုင်ဆိုနိုင်တဲ့ Israel နိုင်ငံနဲ့နီးစပ်တဲ့တပါးမျိုးသားနယ်နိမိတ်ထဲမှာတက်ရှင်ကျင်လေတဲ့ခါနန်အမျိုးသမီးတစ်ယောက်လို့ဖော်ပြချင်တာဖြစ်ပါတယ်။ဒါကြောင့်စာဖတ်ပိဋကယောမဖြစ်တဲ့အတွက်ကြောင့်ယောမတွေရဲ့နေ့စဉ်
အတုံးနှုံးထဲမှာအကျွမ်းတုံဝင်ရှိတဲ့ဟေလတအမျိုးလို့ဖော်ပြပြီးတော့ရှင်မသက်ခရစ်ဝင်ကျမ်းကတော့စာဖတ်ပိတ်သက်ဟာဂျူးတွေဖြစ်တဲ့အတွက်ကြောင့်ဂျူးလူမျိုးတွေနဲ့အကျွမ်းတုံဝင်ရှိတဲ့ခါနန်အမျိုးဆိုတဲ့ဝေါ်ဟာရကိုသုံးဆွဲတာဖြစ်ပါတယ်ဆိုလိုချင်တာခါနန်အမျိုးဆိုတာဂျူးလူမျိုးတွေရဲ့ဂျင်းစိမ့်နဲ့မိတ်တလင်ကဲ့သို့ဖြစ်နေတဲ့ဟာလားဂျူးလူမျိုးတွေခါနန်ပြည်ကိုအခြေချနေထိုင်တဲ့အခါမှာဂျူးလူမျိုးတွေနဲ့စစ်ပွဲတွေမြောက်များစွာဖြစ်ပွားခဲ့တဲ့ဒေသခံလူမျိုးတွေဖြစ်ပါတယ်ဒါခါနန်အမျိုးဆိုတာဂျူးလူမျိုးတွေအတွက်ဆိုရင်တော့ဒါတို့ရဲ့ရန်သူတော်တွေပေါ့ဟုတ်ဘိုးဘေးတွေလက်ထက်ကလေးကရန်သူဖြစ်ခဲ့တဲ့သူတွေသူတို့နဲ့မတည့်ဘဲနဲ့ဒေသတစ်ခုထဲမှာအတူတူရှင်တွဲပြီးနေထိုင်ရတဲ့သူတွေဆိုပြီးသူတို့ကသိထားပြီးသားဖြစ်ပါတယ်ဆိုတော့ကျွန်တော်ပြောချင်တာကစာဖတ်ပိတ်သက်ကွာတဲ့အတွက်ကြောင့်စာဖတ်ပိတ်သက်နားလေတဲ့အတုံးနှုံယောမကိုတော့ဟေလသအမျိုးလို့သုံးတယ်ဂျူးကိုကြတော့ခါနန်အမျိုးလို့သုံးတယ်ဘာလို့လဲဂျူးလူအားခါနန်အမျိုးတည်ပြီးရင်တပါးအမျိုးသားတွေထဲကအမျိုးအနွယ်တစ်ခုဒါပေမဲ့ခါနန်အမျိုးဆိုတာကိုယောမမြို့မှာရှိတဲ့ယောမနိုင်ငံသားတွေလက်လန်းမမီဘူးဒါပေမဲ့ခါနန်ပြည်ထဲမှာနေထိုင်တဲ့အစ္စရေးနိုင်ငံထဲမှာနေထိုင်တဲ့ဂျူးတွေအတွက်ကတော့ခါနန်အမျိုးဆိုတာချက်စုံနှစ်ခွက်ကချက်ချင်းမိတောက်တဲ့အနေအထားဖြစ်ပါတယ်ဒါကြောင့်ဒီရှင်မာကုနဲ့ရှင်မသဲမှာဒီအမျိုးသမီးရဲ့လူမျိုးဖြစ်ခြင်းကိုဖော်ပြတဲ့အခါမှာကွဲလွဲရတဲ့အချက်ဟာစာဖတ်ပိတ်သက်ကွာဟချက်ကြောင့်ဖြစ်တယ်ဆိုတာကျွန်တော်ဖော်ပြပေးခြင်းပါတယ်ဟုတ်ပြီဒါဆိုကျွန်တော်တို့မာကု9ကိုကျွန်တော်ဆက်ကြည့်အောင်အပိုင်းငယ်24ဖတ်ပေးပါမာကု9အပိုင်းငယ်24ကိုရောသည်ထိုအရက်မှထား၍တူရူမြို့နှင့်ဇိဒုံမြို့၏ကျေးလက်သို့ကြွတော်မူပြီးလျှင်အိမ်သို့ဝင်၍အဘယ်သူမျှမသိစေခြင်းငှာအလိုတော်ရှိတော်လဲပုံးရှောင်၍နေတော်မမူနိုင်ယေရှုတင်တယ်ခရစ်တော်ဘုရားရဲ့အသက်တာဟာအမတန်မှအတူယူစရာတိဆောက်စရာကောင်းတဲ့အသက်တာဖြစ်ပါတယ်ဒီခေတ်လူတွေကတော့နာမည်အရန်ကြီးခြင်းတယ်လူသိအရန်များခြင်းတယ်ကြော်ကြားခြင်းတယ်ကြော်ကြားမှုကိုအာသာငန်းငန်းနဲ့လိုချင်တဲ့အတွက်ကြောင့်ဒီခေတ်လူတွေကကောင်းတဲ့နီလန်းနဲ့ပဲဖြစ်ဖြစ်မကောင်းတဲ့နီလန်းနဲ့ပဲဖြစ်ဖြစ်နာမည်ကြီးရင်ပြီးရောလူသိများရင်ပြီးရောဆိုပြီးတော့မှဒီခေတ်လူတွေကဘာလို့လဲဆိုရင်ကြိုးစားတာဖြစ်ပါတယ်ခရစ်တော်ဘုရားကတော့နာဇရက်မြို့သားယေရှုဆိုရင်အဲ့ဒီအခါတုန်းကဒေသတိုင်းမှာလူတိုင်းသိနေတဲ့ပုဂ္ဂိုလ်ဖြစ်ပါတယ်ခရစ်တော်ကိုမျက်စိနဲ့တက်အပ်မမြင်ဘူးရင်တော့မှခရစ်တော်ရဲ့သတင်းသည်လူသတင်းလူချင်းဆောင်ဆိုသလိုနေရာဒေသတိုင်းမှာရောက်ရှိပြီးသားဖြစ်ပါတယ်ကျွန်တော်မြင်ပါတယ်တပါးမျိုးသားဒေသဖြစ်တဲ့ဒီတူရုဇီဒုံကျေးလက်ဒေသမှာလည်းအရှင်ရှုသတင်းကတော့ကျွန်တော်ထင်တယ်ရောက်ရှိပြီးသားဖြစ်ပါတယ်ခရစ်တော်ကရှင်းရှင်းပြောမယ်ဆိုရင်သူ့ရဲ့လှုပ်ရှားလှုပ်ဆောင်မှုတွေကိုထင်ထင်ရှားရှားလူသိတာထက်သူကတိတ်တိတ်ဆိတ်ဆိတ်နဲ့အမှုတော်ဆောင်ရတာကိုနှစ်သက်တဲ့ပုဂ္ဂိုလ်ဖြစ်ပါတယ်ဒီမှာဖြစ်နိုင်တာကအဘယ်သူမှမသိစေခြင်းကအလိုတော်ရှိလို့ပြောတဲ့အခါမှာသူသည်တပည့်တော်များနဲ့တပါးမျိုးသားဒေသမှာတိတ်ဆိတ်စွာဟလာအချိန်ယူပြီးတော့မှနေထိုင်မဲ့အနေအထားမျိုးဖြစ်တယ်ဒါပေမဲ့ခရစ်တော်ရောက်ရှိလာတဲ့သတင်းကိုကျွန်တော်ထင်တယ်တစုံတစ်ယောက်ကမြင်တွေ့သွားပြီးတော့သတင်းဖြတ်มาလိမ့်မယ်အဲ့ဒီသတင်းစကားသည်သမီးငယ်နတ်ဆိုးဆွဲနေတဲ့အခုကျွန်တော်ဒီနေ့ဆွေးနွေးမဲ့ဟေလသအမျိုးသမီးအတွက်ခရစ်တော်တို့အရက်တို့ဒေသကိုရောက်ရှိလာခြင်းဟာသူ့အတွက်တော့ကြီးမားတဲ့သတင်းကောင်းတနည်းအားဖြင့်အားကိုးရာမဲ့ဖြစ်နေတဲ့အချိန်မှာအရှင်ယေရှုတို့ဒေသကိုရောက်ရှိလာခြင်းသည်အားကိုးရာပုဂ္ဂိုလ်တယောက်ရှိသွားပြီဆိုတဲ့မျှော်လင့်ချက်နဲ့ထိုအမျိုးသမီးဟာအရှင်ယေရှုရှိရာကိုရောက်ရှိလာတာပဲဖြစ်ပါတယ်အပိုင်းငယ်25ဆက်ဖတ်ပေးပါအကြောင်းမူကားညှိညိုးသောနတ်ဆွဲသောမိန်းမငယ်၏အမိသည်တည်င်းတော်ကိုကြားသဖြင့်လာ၍ခြေတော်ရင်း၌ပြက်ဝတ်လျက်26ပါဆက်ဖတ်ပေးလိုက်ပါမိမိသမီးထဲကနတ်ဆိုးကိုနှင်ထုတ်တော်မူမည်အကြောင်းတောင်းပန်လေ၏ထိုမိန်းမကဟေလသအမျိုးရှုရိဖိနိတ်ပြည်သူဖြစ်သည်ယေရှုတင်တယ်ယေရှုတင်တယ်ဒါကျွန်တော်စောစောကပြောပြီးသွားပါပြီရှုရိဖိနိတ်ပြည်သူဟေလသအမျိုးသားဆိုတော့ဒီအမျိုးသမီးကဘာလုပ်လဲတည်င်းတော်ကိုကြားတဲ့အခါမှာနော်လူတွေမသိအောင်တိတ်တိတ်ဆိတ်ဆိတ်နေနေတဲ့အရှင်ယေရှုရှိရာကိုရေရွက်ချက်ရှိနဲ့တကူးတကရောက်ရှိလာပြီးတော့မှခြေတော်ရင်းမှာပြောက်ဝစ်တယ်ပြီးတော့ကျမ်းစာဘလို့မှတ်တမ်းတင်လဲတောင်းပန်တယ်တဲ့ဘာအတွက်တောင်းပန်တာလဲဆိုရင်မိမိသမီးထဲမှာနတ်ဆိုးကိုနှင်ထုတ်တော်မူမိအကြောင်းတောင်းပန်တယ်လို့တမန်ကျမ်းစာကဖော်ပြပါတယ်တောင်းပန်တယ်ပဲပြောတောင်းဆိုတယ်ပဲပြောကြားလျှောက်တယ်ပဲဆိုတောင်းလျှောက်တယ်ပဲဟာလာသုံးနှုံဆိုလိုရင်းကတော့အတူတူပါပဲကျွန်တော်ဒီခေတ်စကားနဲ့သုံးမယ်ဆိုရင်တော့သူမသည်သူမရဲ့လိုအပ်ချက်အတွက်
လိုအပ်ချက်များကိုဖြည့်ဆည်းပေးနိုင်တဲ့ပုဂ္ဂိုလ်တော်မြတ်ဖြစ်တဲ့ယေရှုခရစ်တော်ဘုရားထံမှာဆုတောင်းတာဖြစ်ပါတယ်ဆုတောင်းတာဖြစ်ပါတယ်ဆိုတော့သူ့လိုအပ်ချက်ကဘာလဲသူ့သမီးထဲမှာဝင်ရောက်နှောက်ယှက်နေတဲ့သူ့သမီးကိုထိန်းချုပ်ထားတဲ့နတ်ဆိုးကိုအရှင်ယေရှုခရစ်တော်ဘုရားကနှင်ထုတ်ပေးဖို့ဖြစ်ပါတယ်ဒါကြောင့်ကျွန်တော်ဒီနေ့ဝိညာဉ်ပိုင်းဆိုင်သင်ခန်းစာတစ်ခုပါလဲမိတ်ဆွေများတစ်စုံတစ်ခုသောလိုအပ်ချက်ရှိမယ်တစ်စုံတစ်ခုသောပြဿနာရှိမယ်အဲ့ဒီလိုအပ်ချက်အဲ့ဒီပြဿနာကိုမိမိရဲ့အစွမ်းအစဟလာမိမိရဲ့တက်ဆွမ်းနိုင်မှုနဲ့ဖြေရှင်းလို့မရဘူးဆိုရင်အဲ့ဖြေရှင်းလို့မရတဲ့အခြေအနေမှာပဲစိတ်ပြက်လက်ပြက်နဲ့ညီးထွားပြီးညီတန်းပြီးဝမ်းနေပြီးအားငယ်ပြီးကျွန်တော်တို့ရပ်တန့်နေဖို့မဟုတ်ဘဲနဲ့ကျွန်တော်တို့ရဲ့လိုအပ်ချက်တွေကျွန်တော်တို့ရဲ့အခက်အခဲတွေကျွန်တော်တို့ရဲ့ပြဿနာတွေကိုဖြေရှင်းပေးနိုင်တဲ့ပုဂ္ဂိုလ်တော်မြတ်ရှိရာကိုရောက်ရှိလာဖို့အတွက်ကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်အကယ်၍များယေရှုခရစ်တော်ဘုရားသာဇိဒုံတုရုခြေလက်ကိုမရောက်လာဘူးဆိုရင်ဒီအမျိုးသမီးအတွက်အခုလိုတောင်းပန်ဖို့အခွင့်အရေးဟာအလှမ်းဝေးနေအောင်မှာဖြစ်ပါတယ်။ဒါဆိုရင်ယူဒလူမျိုးတွေရှိတဲ့ဒေသထက်ကိုတပါးမျိုးသားတစ်ယောက်အနေနဲ့သွားဖို့ဆိုတာကမလွယ်ကူတဲ့ကိစ္စဖြစ်ပါတယ်။နော်ဒီအရှင်ရှုရဲ့ခြေတော်ရင်းမှာပြတ်ဝတ်ဖို့ဆိုတာလုံးဝမဖြစ်နိုင်တဲ့ကိစ္စဖြစ်ပါတယ်။ကျွန်တော်ပြောချင်တာပါလေ။ထိုအမျိုးသမီးဒီအရှင်ရှုဒီတိုးဝင်ချီကပ်ဖို့အခွင့်အလမ်းမသာတော်ညာလဲယေရှုခရစ်တော်ဘုရားကထိုအမျိုးသမီးသူ့ထံတိုးဝင်ချီကပ်နိုင်မဲ့အခွင့်အလမ်းကိုထိုဒေသထိုနေရာကိုဒေသစာရီကြွချီခြင်းအဖြစ်အရှင်ရှုကဟလာဖွင့်လှစ်ပေးခဲ့တာဖြစ်ပါတယ်ဘုရားရှင်နာမတာရေးပုံကြည့်ပါစေဒီကနေ့ကျွန်တော်တို့အတွက်ဓမ္မအောင်ကာလမှာဖယားသားသမီးတယောက်အနေနဲ့ဖယားသခင်ထံမှာတိုးဝင်ချီကပ်ဖို့ဆိုတာအမတန်မှခက်ခဲတဲ့ကိစ္စတစ်ခုဖြစ်ပါတယ်ကျွန်တော်အားလုံးသိပါတယ်ဓမ္မအောင်ကာလမှာ prophet ဆိုတဲ့ပုဂ္ဂိုလ်တွေဟာဖယားပြောခိုင်းသောစကားကိုဖယားသခင်ရဲ့လူမျိုးတော်ဖယားသခင်ရဲ့ပိဋကတ်ကိုသူတို့ကဖယားကိုစားသူတို့ကပြောပြရတာဖြစ်ပါတယ်ဆိုလို့ရှိရင် prophet ဆိုဒီမှာဖယားဘက်ကနေလူဘက်ကိုမျက်နှာလှည့်ပြီးတော့ဖယားသခင်လူသားတွေပေါ်မှာဖြစ်စေခြင်းနဲ့အကြံစီတော်တွေအလိုတော်တွေကိုစင့်ဆိုရတဲ့ပုံကိုယ်တွေကြားပြောရတဲ့ပုံကိုယ်တွေဖြစ်ပါတယ်ယစ်ပရိတ်ကြတော့အဲ့လိုမဟုတ်ဘူးယစ်ပရိတ်ကြတော့လူမျိုးတော်ကိုကိုစားပြုပြီးလူမျိုးတော်ဘက်ကနေဖယားသခင်ဘက်ကိုလူမျိုးတော်ရဲ့လိုအပ်ချက်လူမျိုးတော်ရဲ့အခက်အခဲလူမျိုးတော်ရဲ့ပြဿနာတွေကိုဖယားရှင်ဖြေရှင်းပေးဖို့အတွက်ယစ်ပရိတ်ကဘာလို့ရလဲဆိုရင်လူမျိုးတော်ကိုစားဖယားသခင်ရှေ့မှာဆုတောင်းပေးရတာဖြစ်ပါတယ်ဆိုလို့ချင်တာကတစ်နှစ်မှာတစ်ကြိမ်နော်ယစ်ပရိတ်မင်းဟာဘာလို့ရလဲအတန့်ရှင်ဆုံးဌာနထဲကိုတိုးဝင်ချီကပ်ပြီးတမျိုးသားလုံးအပြစ်ပြေဖို့အတွက်သူလှုပ်ဆောင်ပေးရတယ်အခြားသောရက်တွေမှာလည်းယစ်ပရိတ်ကဘာလို့ရလဲအစ္စရေးလူမျိုးတွေရဲ့လိုအပ်ချက်တွေဣသရေလလူမျိုးတွေကိုကိုစားပြုပြီးဘုရားခင်ထံမှာဆုတောင်းပေးရတာဖြစ်ပါတယ်ဆိုလို့ချင်တာကကျွန်တော်ဒီခေတ်အတွက်ကျေးဇူးတော်ပလင်ဂရုဏာပလင်လို့ပြောတဲ့အတန့်ရှင်ဆုံးဌာနထဲမှာရှိတဲ့နော်နေရာကိုဓမ္မအောင်ကာလတုန်းကယစ်ပရိတ်တွေထဲမှာတော့မှယာဒူးအကြီးဆုံးဖြစ်တဲ့ယစ်ပရိတ်မင်းကြီးတပါးတဲ့တစ်နှစ်နေမှတစ်ချိန်တိုးဝင်ချီကပ်ခွင့်ရှိတာဖြစ်ပါတယ်ဒါပေမဲ့ဝန်တာဆရာကောင်းတာကယေရှုခရစ်တော်လက်ဝါးကတိုင်းမှာအသေးခံတဲ့အချိန်မှာဗိမာန်တော်ကလကာသည်အထက်ဆုံးကနေအောက်ဆုံးသို့ကွဲခဲ့ပြီးသွားပြီဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့21ရာစုအသင်းတော်ခေတ်ယုံကြည်သူတွေဟာအတန့်ရှင်းဆုံးဌာနဒီဟုသောဖယားသခင်ရဲ့မဟာမျက်မှောက်တော်ကိုအသွေးတော်ကိုအမိပြုတ်ပြီးတော့မှကျွန်တော်တို့ဒီအချိန်မရွေးနေရာမရွေးအချိန်နေမရွေးတိုးဝင်ချီကပ်ပိုင်ခွင့်ရှိပြီဆိုတာကိုကျွန်တော်ဖော်ပြပေးချင်ပါတယ်ဘုရားရှင်နာမသားရဲ့ဘုန်းကြီးပါစေဟေလသအမျိုးခါနန်အမျိုးသမီးသူ့အတွက်တော့ယေရှုခရစ်တော်ဘုရားရဲ့ခြေတော်ရင်းမှာဆုတောင်းဖို့ဆိုတာကတော်တော်ကိုမလွယ်ကူတဲ့ကိစ္စဖြစ်ပါတယ်ကျွန်တော်တို့အတွက်ကတော့ကျေးဇူးပလင်တော်ကိုရဲရင်သောစိတ်နဲ့အသွေးတော်ကိုအမိပြုပြီးတိုးဝင်ချီကပ်ဖို့ကိစ္စဟာကျွန်တော်တို့အသက်တာအတွက်တော့ကျေးဇူးတော်တက်တက်အားဖြင့်ဖယားသခင်မဆပေးသနာထားတဲ့မဟာအခွင့်အရေးဖြစ်တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်ဒီကျွန်တော်တို့ကဒီအမျိုးသမီးဟာသူ့မိသားစုရဲ့လိုအပ်ချက်သူ့မိသားစုရဲ့အခက်အခဲကိုအရာအလုံးကိုတတ်နိုင်တဲ့အရှင်ဟာခရစ်တော်မှန်သိတဲ့အခါမှာခရစ်တော်ရဲ့ခြေတော်ရင်းမှာပြောက်ဝတ်တယ်ဆိုတာကိုကြည့်ချင်းအဖြစ်သူ့ရဲ့နှိမ့်ချတဲ့အသက်တာသူ့ရဲ့ကျိုးနွန်တဲ့အသက်တာသူ့ရဲ့ပြောက်ဝတ်တဲ့အသက်တာယိုကျိုးတဲ့အသက်တာကိုကျွန်တော်မြင်ရမှာဖြစ်ပါကျွန်တော်တို့ကနော်ယုံကြည်သူတယောက်ကမိမိရဲ့လိုအပ်ချက်အတွက်ဖယားသခင်ထံတော်ဘာမှာတိုးဝင်ချီးကပ်တယ်ဆိုတာကသိချတယ်ထိုဖယားကိုသူအားကိုးနေတာထိုဖယားပေါ်မှာသူမှီခိုနေတာထိုဖယားပေါ်မှာသူလဲလျောင်းနေတာ
တနည်းအားဖြင့်ပြောမယ်ဆိုရင်ကျွန်တော်ဘာမှမတတ်နိုင်ပါကျမဘာမှမတတ်နိုင်ပါကိုတော့အားလုံးကိုတတ်နိုင်တယ်ဆိုပြီးတော့ကျွန်တော်တို့ဟာဘာမာနမှမရှိတော့ဘဲနဲ့မထားတော့ဘဲနဲ့ဖခင်သခင်ရဲ့မျက်မှောက်တော်မှာကျွန်တော်တို့ဟာလက်မြောက်အရှုံးပေးခြင်းနဲ့အတူမိမိရဲ့လိုအပ်ချက်များအတွက်ဖခင်သခင်ကိုအားကိုးခိုလုံတဲ့အနေနဲ့စိတ်နှလုံးအကျွမ်းမဲ့လက်ဝအပ်ပြီးတော့မှမိမိရဲ့ပြဿနာအခက်အခဲတွေကိုဖခင်သခင်လက်ထဲမှာအနံ့နေဆိုတာကိုကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ဒါဆိုရင်ကြည့်အောင်ဒီအမျိုးသမီးယေရှုခရစ်တော်ရဲ့ထံတော်ပါကိုအားကိုးတကြီးနဲ့ရောက်လာပြီးဘာလုပ်လဲအားကိုးတကြီးနဲ့တောင်းပန်တာဖြစ်ပါတယ်ဒါကြောင့်ကျွန်တော်ခေါင်းစဉ်ပေးထားတယ်အားကိုးတကြီးနဲ့တောင်းပန်သူဒီကနေ့ကျွန်တော်တို့ကမိမိတို့ရဲ့ဝိညာဉ်ပိုင်းဆိုင်ရာအသက်တာပြန်လဲဆန်းစစ်ရအောင်ကျွန်တော်တို့ကဖခင်သခင်ထံမှာဝစ်ကြေဝစ်ကုံပဲကျွန်တော်တို့ဟာလားဖခင်သခင်ရှေ့မှာတောင်းလျှောက်တင်ပြနေတာလားဒါမှမဟုတ်ရင်အားကိုးတကြီးနဲ့အားကိုးတကြီးဆိုတဲ့အခြေအနေဘယ်အချိန်မှာကျွန်တော်မှရှိလာလဲကျွန်တော်တို့ဘာမှမတတ်နိုင်တဲ့အချိန်ငွေကြေးလိုအပ်တယ်မိမိရဲ့အစွမ်းအစားနဲ့ဒီငွေကြေးလိုအပ်ချက်ကိုဖြည့်ဆည်းမယ်ဆိုရင်လက်လန်းမမီဘူးကွာဟချက်ရှိနေတယ်အဲ့ချိန်မှာကျွန်တော်ဘာလုပ်ပြီလဲမိမိရဲ့အစွမ်းအစားနဲ့လက်လန်းမမီနိုင်တဲ့ငွေရေးကြေးဆိုင်ရာလိုအပ်ချက်ကွက်လက်ကြီးကိုဖခင်သခင်ထံမှာအားကိုးတကြီးနဲ့တောင်းပန်ခြင်းအပြင်ကျွန်တော်တို့ကစိတ်ဆက်လိုက်တာဖြစ်ပါတယ်ကွာဟချက်ကြီးကိုကျွန်တော်တို့ကပူးကတ်သွားအောင်ကွာဟချက်ကြီးမရှိအောင်ကျွန်တော်တို့ကလှုပ်ဆောင်လိုက်တာဖြစ်ပါတယ်ဒါကြောင့်ကျွန်တော်ဒီနေ့ပြောချင်တာပါလဲဆုတောင်းခြင်းသည်ဖခင်သခင်ရဲ့ထံတော်မှာတိုးဝင်ချီးကပ်ပြီးအတနာခံခြင်းဟာကျွန်တော်ကျမတို့လန်လန်းမမီဘဲနဲ့အဝေးမှာရှိနေတဲ့ကိစ္စရပ်တွေကိုကျွန်တော်ကျမတို့ရဲ့အနီးကိုရောက်လာအောင်လှုပ်ဆောင်လိုက်တဲ့ဖြစ်စဉ်တစ်ခုဖြစ်တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဒါကြောင့်ဆုတောင်းခြင်းလက်တံနဲ့ဖမ်းဆုပ်လို့မမီနိုင်တဲ့လူပုဂ္ဂိုလ်အခြေအနေအချိန်ခါမရှိဘူးဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဒါကြောင့်မိမိအစွမ်းစားဆိုတဲ့မိမိလက်နဲ့လှမ်းဆုပ်လို့မရတဲ့အရာဝတ္ထုတိုင်းကိုဆုတောင်းခြင်းဆိုတဲ့ဖခင်ကိုအားကိုးတကြီးတောင်းပန်ခြင်းဆိုတဲ့လက်တံအရှိကြီးနဲ့ကျွန်တော်တို့ကဖမ်းယူဆုပ်ကင်လို့ရတယ်ဆိုတာကိုကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဒါကြောင့်ချက်တော်မိတ်ဆွေခရိယန်တယောက်ရဲ့ဘာမှမတတ်နိုင်ဘူးဆိုတဲ့အခြေအနေဟာကျွန်တော်တို့ဖခင်သခင်ထံမှာဆုတောင်းပြီးဖခင်သခင်ကကျွန်တော်တို့ကိုဘာဆုတောင်းချက်အဖြေမှမပေးမှသာလေခရိယန်တယောက်ရဲ့ဘာမှမတတ်နိုင်ဘူးဆိုတဲ့အခြေအနေရောက်ရှိမှာဖြစ်ပါတယ်ကျွန်တော်တို့ဘာမှမတတ်နိုင်တော့ညာလေကျွန်တော်တို့မှာဖခင်သခင်ထံမှာကျွန်တော်တို့လိုအပ်ချက်ကိုတင်ပြဖို့အတွက်အရောက်တိုင်းစီမှာတူညီတဲ့အခွင့်အရေးရှိတယ်ဒီအခွင့်အရေးကိုကျွန်တော်တို့အသင်းတော်ခင်မှာချီဆောင်ခြင်းမလာခင်မှာအသုံးပြုကြရအောင်ဆုတောင်းခြင်းအပြင်မိမိရဲ့ပြဿနာတွေအခက်အခဲတွေကိုဖခင်ကိုတင်ပြရအောင်တာဝန်အရမဟုတ်ဘူးနော်အားကိုးတကြီးနဲ့ကိုတော်ကူမရမယ်နော်ကိုတော်ဖြည့်ဆည်းပေးမရမယ်ကိုတော်မဆာမရမယ်ကိုတော်ဟာလာလက်တော်ကိုဆန့်တန်းပြီးတိုးထိမှရမယ်ဆိုပြီးကျွန်တော်တို့ကအဲ့သွန်ဖာမောက်ဖျားမတပါအခြားမရှိတော့ဘူးဆိုတဲ့အနေအထားမျိုးနဲ့ဟာလာတရားရာခိုင်နှုန်းစိတ်နှလုံးအကျွမ်းမဲ့ဖျားသခင်စီမှာမိခိုပြီးတော့မှကျွန်တော်တို့တိုးဝင်ချီကပ်ဖို့ကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ဒါကြောင့်နံပါတ်1ဟေလသအမျိုးရှုရိဖိနိတ်ပြီးသူဟာဘလို့အမျိုးသမီးလဲဆိုရင်အာကိုတကြီးနဲ့တောင်းပန်တဲ့သူဖြစ်ပါတယ်ကဲနံပါတ်2ဆက်ကြည့်ရအောင်နံပါတ်2ကိုကြည့်ဖို့အတွက်မာကု9အပိုင်ငယ်29အပိုင်ငယ်28ကိုတစ်ချက်လောက်ဖတ်ပေးပါမာကု9အပိုင်ငယ်29အပိုင်ငယ်28ယေရှုကလည်းရှေးဥစွာသားများကိုဝစွာကျွေးပါရစေသားဤအစာကိုယူ၍ခွေးအားမပေးမချအပ်ဟုမိန့်တော်မူ၏မိန်းမကလည်းမှန်ပါ၏သခင်ခွေးမိသည်ကသားတို့ဤစနုပ်စပေါက်ကိုစပွဲအောက်၌စားမြဲထုံးစံရှိပါသည်ဟုပြန်၍လျှောက်လျင်ယေရှုတင်တယ်နံပါတ်1အာကိုတကြီးနဲ့တောင်းပန်သူနံပါတ်2ဘေးကောင်းစဉ်ကိုတော့ကျွန်တော်ဘယ်လိုပေးထားလဲဆိုရင်အာမလျော့ပဲဆက်လက်၍တောင်းလျှောက်သူအာမလျော့ပဲဆက်လက်၍တောင်းလျှောက်သူဒီနေရာမှာတော့မာကု9 29 28နဲ့အခြေခံပြီးပြောမယ်ဆိုရင်ကျွန်တော်တို့ပြောလို့တော့ရတယ်ဒါပေမဲ့ပြောရမယ့်အကြောင်းအရာကတော်တော်လေးနည်းပါးတာဖြစ်ပါတယ်ဒါကြောင့်ကျွန်တော်ကဒီအမျိုးသမီးအရှင်ရှုဘုရားသခင်ထံမှာတိုးဝင်ချီးကပ်လာတဲ့အမှုရာဟာမဿဲ15မှာ
မာကုခုနှစ်ထက်ပိုပြီးစုံလင်စင့်ကားတဲ့အတွက်ကြောင့်ကျွန်တော်ဒီမာကုခုနှစ်ထဲမှာပါတဲ့အကြောင်းအရာကိုမဿဲ15ထဲမှာပါတဲ့အကြောင်းအရာကိုရောရှက်ပြီးတော့မှကျွန်တော်ဖော်ပြပေးချင်တာဖြစ်ပါတယ်ဟုတ်ပြီကဲဒီအမျိုးသမီးအားမလျော်ပဲသခင်ဖျားထံမှာဆက်လက်ပြီးတောင်းလျှောက်တယ်အားမလျော်ပဲတောင်းလျှောက်တယ်မှန်တယ်အားမလျော်ပဲတောင်းလျှောက်တာမှန်ပေမဲ့သူ့အတွက်ပေါ့သူမအတွက်ခရစ်တော်ရဲ့ထံတော်ဘာမှသာလာရတာသူမမှာအားလျော့စရာကောင်းတဲ့အခြေအနေတွေတနည်းအားဖြင့်စိတ်ပြက်စရာကောင်းတဲ့အခြေအနေတွေအစီးအတားတွေအဟန့်အတားတွေမြောက်များစွာရှိတယ်ဆိုတာကိုကျွန်တော်ဖော်ပြပေးချင်ပါတယ်ကျွန်တော်ဒီမှာတော့9ခုလောက်ကျွန်တော်ပြောချင်တယ်နော်သူမအနေနဲ့အရှင်ရှုဟာအရာခတ်သိန်းကိုတတ်နိုင်တယ်ဆိုတာသိတော်ညာလဲအရှင်ရှုထံမှာရောက်လာပြီးတော့သူမရဲ့လိုအပ်ချက်ကိုတင်ပြဖို့ရန်အတွက်သူမမှာကြုံတွေ့နေရတဲ့အဟန့်အတားတွေအားငယ်စိတ်ပြက်စရာကောင်းတဲ့အခြေအနေတွေ9ခုလောက်ကိုကျွန်တော်ဖော်ပြပေးချင်ပါတယ်အမှပထမအားရောက်စရာကောင်းတဲ့အခြေအနေအဟန့်အတားကဘာလဲဆိုရင်လူမျိုးရေးဖြစ်ပါတယ်လူမျိုးရေးဒါဆိုကျွန်တော်ပြောပြီးသွားပြီသူမသည်ဟေလသအမျိုးတို့ဒီမဟုတ်ခါနန်အမျိုးဖြစ်ပါတယ်အရှင်ယေရှုဟာဂျူးလူမျိုးဖြစ်ပါတယ်အဲ့ခေတ်တုန်းကဂျူးလူမျိုးနဲ့တပါးအမျိုးသားဆိုတာတိတိတန့်တန့်စီဖက်လဲတကင်းမနေဘဲနဲ့သူ့အုပ်စုကိုအုပ်စုကိုအုပ်စုသူ့အုပ်စုပိုင်းခြားကွဲပြားတီးခြားနေတဲ့လူမျိုးစုတွေဖြစ်ပါတယ်ပြောချင်တာဖက်လဲတကင်းမနေဘူးဗျအကျိုးကြောင့်တိုက်ဆိုင်ရင်တော့မဖြစ်မနေလိုအပ်ချက်ရှိရင်တော့တို့စကားပြောမယ်ဒါပေမဲ့ကျွန်တော်ထင်ပါတယ်တငယ်ချင်းပေါင်းတဲ့လူမျိုးတွေမဟုတ်ဘူးတပါးမျိုးသားနဲ့ယူဒဆိုတာဆိုတော့ကြောင့်တပါးမျိုးသားတယောက်ဖြစ်တဲ့သူမကဂျူးလူမျိုးတယောက်ဖြစ်တဲ့အရှင်ယေရှုစီမှာတိုးဝင်ချီကပ်လာဖို့ဆိုတာကြီးမားတဲ့အဟန့်တာဖြစ်ပါတယ်တနည်းအားဖြင့်စစ်မရောက်ခင်မြားကုန်ချင်စရာကောင်းတဲ့အနေအထားဖြစ်တယ်နော်အတွေးထဲမှာတော့မှစိတ်ပြတ်နိုင်တယ်အတွေးထဲမှာတော့မှမနေ့ပြန်ကြရင်ဟာလာနာဇရက်သားယေရှုငါတို့ဒီသားကိုရောက်လာမယ်လို့ဟာလာဟိုတလန်းကျော်ကအမကြီးကပြောတယ်ရောက်လာတာတော့ဟုတ်ပါပြီ तू ကဂျူးသူ့ဘေးနားမှာလဲသူ့တပည့်ဂျူးတွေပါလာမှာဂျူးလူမျိုးဆိုတာကအမတန်မှဘာခေါ်မလဲဇီဇာကြောင်တယ်ပဲပြောရမလားနော်သူတို့ကအမတန်မှစီကံများတယ်ဗျာကိန်းကနန်းကြီးတယ်ဒီလူမျိုးကိုငါဘယ်လိုတိုးဝင်ချီကပ်မလဲကျွန်တော်ထင်တယ်ညတော့အဲ့လိုပြောမှာမဟုတ်ဘူးအရှင်ရှုနာသွားရင်ဘာအစီသားတွေနဲ့တွေ့ရမလဲလူမျိုးရေးအရာသူ့မှာအာရော့စရာကောင်းတဲ့အဟန့်တာရှိတယ်နောက်တစ်ခုကလိန်ပိုင်းဆိုင်ရာခွဲခြားမှုအရာအဲ့ဒီခေတ်တုန်းကအရှေ့လေပိုင်းဒေတာဆိုတာအမျိုးသားကြီးစိုးတဲ့ဒေတာဖြစ်ပါတယ်အမျိုးသမီးတွေဟာဒုတိယဒန်းစားနေရာမှာရှိပြီးအမျိုးသားများဟာပထမဒန်းစားနေရာမှာရှိတာဖြစ်တယ်အမျိုးသမီးတွေကဒီ21ရာစုခေတ်လို့အမျိုးသားတွေနဲ့ဘယ်လိုနည်းနဲ့မှရင်ပေါင်တန်းလို့မရအောင်ဒါကြောင့်အရှိလေပိုင်းဒေသမှာရှိတဲ့တချို့နိုင်ငံတွေမှာအခုထိအမျိုးသမီးတွေကားမမောင်းရနော်အမျိုးသမီးတွေဘောလုံးမကန်ရအမျိုးသမီးတွေရုပ်ရှင်မကြည့်ရဟာအများကြီးပဲစီကန်းတွေကနော်တချို့ဆိုရင်ဘာလုပ်ထားလဲတကိုယ်လုံးမျက်လုံးလေးပဲဖော်တယ်ဗျာတကိုယ်လုံးကိုအဝတ်နဲ့ဖုံးထားတာကျွန်တော်ပြပနိုင်ငံတစ်ခုကိုသွားတဲ့အခါမှာလေစိတ်မှာအဲ့လိုလူတွေကျွန်တော်တွေ့တယ်သူတို့ခင်မွန်းတဲ့နဲ့ဇနီးတဲ့ခင်မွန်းတဲ့နဲ့ဇနီးတဲ့ခင်မွန်းတဲ့နဲ့ဇနီးတဲ့သူတို့ဇနီးတွေအားလုံးကလက်တောင်သူတို့ဇနီးတွေရဲ့လက်ဝါးတောင်မမြင်ရဘူးဗျာသူတို့အဝတ်အစားနဲ့အကုန်ဖုံးထားတာပြီးလေစိတ်မှာသူတို့အဖွဲ့တွေအကြီးအကျယ်ဓာတ်ပုံရိုက်ကြတာနော်ကျွန်တော်ထင်တယ်ဇုံတွဲတွေအတွဲ20အတွဲ30လောက်ဒါပေမဲ့ဘလူများကိုပြန်ရှာမလဲတော့မပြောတတ်ဘူးအားလုံးကအတူတူပဲကျွန်တော်တို့တော့မကြည့်တတ်ဘူးအားလုံးကမျက်နှာတွေဖုံးထားမျက်လုံးလေးနှလုံးလောက်ပဲဖော်တယ်ဗျာအကုန်လုံးဖုံးထားတာဆိုလိုချင်တာကသူတို့အရှိလေပိုင်းဒေတာမှာအမျိုးသမီးဆိုတာကျွန်တော်ထင်တယ်အိမ်တွင်းပုံအနေထားပေါ့နော်လူကြားသူကြားမှာမသွားခိုင်းဘူးကျွန်တော်ထင်တယ်အမျိုးသမီးတစ်ယောက်ရဲ့အလှအပကိုမြင်ခွင့်ရှိတာကျွန်တော်သူခင်မွန်းတယ်မှာအပတခြားလူတွေမြင်ခွင့်ရှိမှာမဟုတ်ဘူးနော်တခြားဒဇိမ်းယောက်ျားတွေနဲ့တွေ့ခါမှာမျက်နှာတစ်ချိန်လုံးဖုံးထားရမှာဆိုတော့ကျွန်တော်ဒီနေ့ပြောချင်တာကတပါးမျိုးသားနဲ့ဣသေလလူမျိုးဆိုပြီးတော့လူမျိုးရေးအရာဟာလာအစီတာရှိနေတယ်လို့အမျိုးသားနဲ့အမျိုးသမီးဆိုတဲ့လိမ်မိုင်းဆိုင်ရာခွဲခြားမှုအရာဒီအမျိုးသမီးဟာယူဒလူမျိုးတစ်ယောက်ဖြစ်တဲ့အရှင်ရှုနာကိုတိုးရင်ချီကပ်ဖို့ဆိုတာမလွယ်ကူတဲ့ကိစ္စတစ်ခုဖြစ်ပါတယ်နောက်တစ်ခုက
အားရော့စရာကောင်းတဲ့နောက်ထပ်အခြေအနေတစ်ခုကဘာလဲဆိုရင်သူ့သမီးကိုယ်တိုင်စာဒန်ရဲ့တိုက်ခိုက်ခြင်းကိုခံထားရတယ်။တနည်းအားဖြင့်ပြောမယ်ဆိုရင်စာဒန်မာနသည်သူ့လက်အောက်ခံသူ့နောက်လိုက်နတ်ဆိုးကိုအသုံးပြုပြီးထိုသူမရဲ့သမီးကိုထိန်းချုပ်ထားတာဖြစ်ပါတယ်။ခရစ်တော်စီသာလာတယ်။ဟာလားသူလည်းစဉ်းစားမှာပေါ့။နာဇရက်မြို့သားယေရှုကိုငါသွားအကူအညီတောင်းတာတော့ဟုတ်တယ်။နာဇရက်မြို့သားယေရှုကိုငါအကူအညီတောင်းပြီးနာဇရက်မြို့သားယေရှုကငါသမီးရဲ့ခန္ဓာကိုယ်ထဲကနတ်ဆိုးကိုမနှင်ထုတ်ပေးဘဲနဲ့ဟာလားဒီတိုင်းပဲပြန်သွားခဲ့မယ်ဆိုရင်ဟာလားစာရမာနကဟာလားအရှင်ရှုကိုအကူအညီတောင်းတဲ့ကိစ္စကိုသာသိပြီးနောက်ထပ်နတ်ဆိုးအကောင်ပေါင်းများစွာကိုငါသမီးထဲကိုထပ်ပြီးတော့လွှတ်ပြီးတော့မှငါသမီးကိုပို့ပြီးတော့မှဆိုးရတဲ့အခြေအနေရအောင်လုပ်တယ်ဆိုငါဘယ်လိုလုပ်မလဲသူစဉ်းစားကောင်းစဉ်းစားနိုင်တယ်နော်ဒါကတကယ်ဖောင်ဖြက်ပြီးသွားတဲ့ကိစ္စနော်ယေရှုခရစ်တော်ဘုရားကိုစစ်ကူတောင်းတယ်ဆိုကြတဲ့ကစာရမာနသည်လည်းဖျားသာမဟုတ်ပေမဲ့အကုန်မြင်မှာအကုန်သိမှာပဲသူကဒါကြောင့်ဘာပြောအကူအညီတောင်းတဲ့ကိစ္စသာမအောင်မြင်စာတန်ရဲ့တာ၍တိုး၍နှိပ်စက်ခြင်းကိုခံရနိုင်တဲ့အနေအထားရှိတယ်ဒါလည်းပြောမယ်ဆိုသူ့အတွက်အားရော့စရာကောင်းတဲ့အချိန်သားကြီးငါခရစ်တော်ကိုသွားအကူအညီတောင်းလိုက်ရင်နတ်ဆိုးတွေကပို့ပြီးဆိုးလာမလားနတ်ဆိုးတွေကမကြည်မနှက်ဖြစ်ပြီးတော့ပို့ပြီးတောင်းကြမလားထင်မှတ်ကောင်းထင်မှတ်နိုင်တယ်နောက်တစ်ခုကဘာတွေ့ရလဲဆိုရင်အရှင်ယေရှုရဲ့တုတ်ပြန်မှုပေါ့အရှင်ယေရှုကဘယ်လိုတုတ်ပြန်လဲဆိုရင်စကားတခွန်းမြပြန်တော်မမူလို့ပြောပါတယ်เนาะဒီကမဿဲ15မှာဆောကျွန်တော်တို့မာကုမှာတော့အဲ့ဒီစကားလုံးကျွန်တော်တို့မတွေ့ရအောင်မာကုမှာကတော့သမီးထဲမှာနတ်ဆိုးကိုနင်ထုတ်မိအကြောင်းတောင်းပန်နေပဲပြောတယ်မဿဲမှာကြတော့သူဘလို့ခရစ်တော်ကိုဘလို့လိမ့်မှုပြုလဲဆိုရင်မဿဲ15:22မှာဒါဝိဒ်ဤသားတော်ရှင်ကျမကိုတနာတော်မူပါကျမဤသမီးသည်နတ်ဆိုးနှိပ်စက်ခြင်းကိုပြင်းစွာခံရပါသည်ဟုဟစ်ကြော်တော်လို့ပြောပါတယ်ခရစ်တော်သူလိမ့်မှုတတ်တဲ့စကားလုံးကပါလဲဒါဝိဒ်ဤသားတော်အရှင်တကယ်တော့ဒါဝိဒ်ရဲ့သားတော်အရှင်ဆိုတဲ့အခေါ်အသုံးနှုန်းဆိုတာယုဒလူမျိုးများကသာသုံးဆွဲခွင့်ရှိတဲ့စကားလုံးဖြစ်ပါတယ်အဲ့စကားလုံးမှာနင်နမိတ်ရှိတယ်အဲ့စကားလုံးမှာခြံစည်းရိုးရှိတယ်အဲ့ဒီစကားလုံးမှာအကန့်အသတ်ရှိတယ်ဒါသူမသည်အာကိုတကြီးနဲ့ခရစ်တော်စီရောက်လာတာမှန်ပေမဲ့အကူအညီတောင်းတာမှန်ပေမဲ့တောင်းပန်တာမှန်ပေမဲ့သူသုံးဆွဲလိုက်တဲ့စကားလုံးကြီးကဒါဝိဒ်ရဲ့သားတော်အရှင်လို့သုံးဆွဲလိုက်ခြင်းအဖြစ်သူသည်ခရစ်တော်ရဲ့အနီးကိုတိုးဝင်ချီးကပ်လာရင်းနဲ့ခရစ်တော်ကိုသူမရဲ့အဝေးကိုသူမရဲ့လိမ့်မှုပြုတဲ့စကားလုံးအသုံးနှုန်းအရာအဝေးကိုတွန်းပို့လိုက်တဲ့ကဲ့သို့ဖြစ်တယ်လိုချင်တာကခရစ်တော်စီကအကူအညီခရစ်တော်ကိုသုံးနှုန်းတဲ့စကားလုံးကဒါဝိဒ်ရဲ့သားတော်အရှင်ဒါဝိဒ်ရဲ့သားတော်အရှင်လို့သူပြောလိုက်ခြင်းအဖြစ်သူမနဲ့ဘာမှမဆိုင်ဘူးလို့သူမကတနည်းတဖုံဝန်ခံလိုက်တဲ့ကဲ့သို့ဖြစ်တယ်အားကြောင့်ခရစ်တော်ကဟလာစကားတစ်ခုမှပြန်တော်မမူလို့ပြောတဲ့အခါမှာအဲ့ဒီအတွက်ကြောင့်သူသုံးဆွဲတဲ့စကားလုံးပေါ်မှာအရှင်ရှုကတုတ်ပြန်တာဖြစ်တယ်နော်အဲ့လိုတွေ့ရတယ်နောက်ပြီးတော့သူဘာလုပ်လဲဆိုရင်အပိုင်ငယ်23တပည့်တော်တို့သည်ချီးကပ်၍ထိုမိန်းမပြန်သွားရသောအခွင့်ကိုပေးတော်မူပါငါတို့နောက်သို့လိုက်၍ဟစ်ကြော်လဲနေပါသည်ဟုတောင်းလျှောက်ကြ၏ဒီအပိုင်ငယ်23မှာပါတဲ့စကားရအရာဆို तू ကတောက်လျှောက်អော်နေတာနော်တခါတည်းអော်တာမဟုတ်ဘူးဒါဝိဒ်ရဲ့သားတော်အရှင်ကျမရဲ့သမီးလေးကိုကယ်တင်ပါအရှင်ရှုလို့လမ်းလျှောက်သွားတဲ့ခရီးစဉ်တစ်လျှောက်မှာ तू မသည်အနောက်ကနေတောက်လျှောက်လိုက်ပြီးអော်နေတာဆူဆူညံညံနဲ့အတန်ပြုတ်တယ်လို့ပြောလို့ရတယ်လိုက်អော်နေတာတပည့်တော်တွေလည်းကျွန်တော်ထင်ပါတယ်စိတ်ထဲမှာခံစားလို့မရတော့အားကြောင့်ဗာပြောလဲထိုမိမ့်မပြန်သွားတော့အခွင့်ကိုပေးတော်မူပါသူတို့ပြောချင်တာပါလေကျွန်တော်တို့ဒီအမျိုးသမီးကိုမောင်းထုတ်လိုက်ရတော့မလားသူ့ကိုပြန်ခန်းလိုက်ရတော့မလားခရစ်တော်ပါဇက်ကသာသူ့ကိုငါးနောက်ဆက်မလိုက်ခိုင်းနေတော့မင်းတို့မောင်းထုတ်လိုက်လို့ပြောရင်တပည့်တော်တွေကမောင်းထုတ်ဖို့ရန်အစင်သင့်ဆိုတော့ကျွန်တော်ပြောချင်တာကဒီလိုအနေထားဖြစ်ပါတယ်နော်ခရစ်တော်ကစကားတစ်ခုမှမပြောဘူးပြီးတော့တပည့်တော်တွေကလည်း9ခု
မြောက်အနေနဲ့ပြောမဆိုတပည့်တော်များရဲ့စန့်ကျင်မှုပြန်သွားရသောအခွင့်ကိုပေးတော်မူပါကျွန်တော်ပြန်ပြောမယ်လူမျိုးရေးအရာအစီတာရှိတယ်ဂျူးနဲ့တပါးအမျိုးသားလိမ်မိုင်းဆိုင်ရာခွဲခြားမှုဂျာမခွဲခြားမှုပြဿနာအမျိုးသားလွှမ်းမိုးတဲ့အတိုင်းဝိုင်းပြီးတော့စာဒမာနရဲ့တိုက်ခိုက်မှုကရှိနေတယ်ပြီးတော့အရှင်ရှုရဲ့တုတ်ပြန်မှုကစကားတစ်ခုမှပြန်မပြောဘူးပြီးရင်တပည့်တော်များရဲ့စန့်ကျင်မှုသူ့ကိုပြန်ခိုင်းလိုက်ရတော့မလားကိုတော့သူ့ကိုပြန်ပြီးတော့ဟာလာမလိုက်ခိုင်းရတော့မလားဆိုပြီးတော့မှတပည့်တော်တွေကလည်းပြောနေတာဖြစ်ပါတယ်အဲ့ဒီအချိန်တိုင်းမှာအရှင်ရှုကဘာပြောလဲကျွန်တော်ကြည့်ရအရှင်ရှုပြောတဲ့စကားမဿဲ15:24ကိုဖတ်ပေးပါမဿဲ15:24ကိုရောကလည်းဣသရေလအမျိုးအဝင်ပြောင်းလွင့်သောတိုးများမှတပါအခြားသောအမျိုးရှိရာသို့ငါကိုမစေမလွတ်ဟုမိန့်တော်မူ၏တကယ်တော့ဒီစကားလုံးဒီစာသားဒီအမျိုးသမီးကိုဓာတ်ရိုက်ပြောတာမဟုတ်ဘဲနဲ့တပည့်တော်တွေကိုအရှင်ရှုပြောတာဖြစ်ပါတယ်တပည့်တော်တွေကသူမကိုကျွန်တော်နောက်ကိုလိုက်နေတဲ့သူမကိုဟာလာပြန်သွားတော့အခွင့်ဟာလာပေးတော်မူပါလို့တောင်းလျှောက်တာကိုပြန်ဖြေတဲ့အနေနဲ့သူဘာပြောလဲနော်ခရစ်တော်ကဒီမှာပြောတယ်နော်ငါကိုဟာလာစေလွတ်တဲ့အရာကဘာလဲဆိုရင်ပျောက်လွင့်နေတဲ့ဣသေလအမျိုးအဝင်ပျောက်လွင့်နေတဲ့သိုးတွေရှိရာကိုငါကိုစေလွတ်တာဖြစ်တယ်အခြားသောအမျိုးရှိအောင်ငါ့ကိုစေလွတ်တာမဟုတ်ဘူးဒီနေ့အဖြစ်ပြောမယ်ဆိုရင်တော့ဒီအမျိုးသမီးအတွက်အရှင်ရှိရဲ့ပထမစကားမပြောတဲ့တုတ်ပြန်မှုဒုတိယငါ့ကိုကွဲလွင့်တဲ့ဣသေလလူမျိုးသိုးတွေရှိရာကိုစေလွတ်တာဟလာတခြားတပါးသောအမျိုးတွေစီကိုစေလွတ်တာမဟုတ်ဘူးဆိုတဲ့ပြောတဲ့စကားဟာသူမရဲ့ဆုတောင်းခြင်းသူမရဲ့တောင်းလျှောက်ခြင်းကိုအာရော့စေတဲ့အရာတွေဖြစ်ပါတယ်ဒါပေမဲ့ဒီအမျိုးသမီးကမရက်တန့်သွားဘူးဗျမဿဲ15:25မှာနောက်ထပ်ဆုတောင်းတယ်တစ်ချက်လောက်ဖတ်ပေးပါထိုမိန်းမသည်ချင်းကပ်၍ပြက်ဝတ်လျက်ကျမကိုကယ်မတော်မူပါသခင်ဟုရှောက်ပြန်လျင်ပထမတော့ကတော့မဿဲ15:22မှာဒါဝိဒ်ဤသားတော်လို့သုံးနှုံးပါတယ်ဒါပေမဲ့မဿဲ15:25ရောက်လေရောက်သွားကောဒါဝိဒ်ရဲ့သားတော်ဆိုပြီးအရှင်ယေရှုကိုအစ္စရေးလူမျိုးအတွက်ခြံစည်းရိုးမခတ်တော်ပဲနဲ့သူ့အတုံးနှုံးကကျမကိုကယ်မတော်မူပါသခင်ဖန်ဆင်းရှင်ဖျားနဲ့ဖန်ဆင်းခံလူသားကြားထဲမှာရှိတဲ့ဆက်နွယ်မှုမျိုးနဲ့သူမကဘာလို့လဲဆိုရင်တောင်းဆိုတာပဲဖြစ်ပါတယ်ဆိုလိုချင်တာကဒါဝိဒ်ရဲ့သားတော်အရှင်ဆိုတဲ့အတုံးအနှုံးကိုသူမနှုတ်ကနေမပြောတော့ဘူးကျမကိုကယ်မတော်မူပါသခင်လို့သုံးတယ်အဲ့သခင်ဆိုတဲ့စကားလုံးဟာဖန်ဆင်းခံလူသားတွေအားလုံးနဲ့သက်ဆိုင်တဲ့ဝေါ်ဟာရစကားလုံးဖြစ်ပါတယ်သူမရဲ့ဆုတောင်းနဲ့သုံးဆွဲတဲ့အတုံးအနှုံးစတင်ပြောင်းလဲလာတာတွေ့ရတယ်အဲ့ဒီချိန်မှာအရှင်ရှုကထပ်ပြောတယ်ဗျနော်အာရော့စရာကောင်းတဲ့စကားကိုရောရဲ့နောက်ထပ်တတိယတုတ်ပြန်မှုပေါ့ပထမစကားမပြောဘူးဒုတိယတော့ဟာလာဣသေလအမျိုးပြောက်လွင့်တဲ့တိုးရစီမှာငါ့ကိုဆေလွတ်တာဖြစ်တယ်အခြားတပါးအမျိုးစီမှာဆေလွတ်တာမဟုတ်ဘူးခရစ်တော်ရဲ့ဒုတိယတုတ်ပြန်မှုအခုတတိယတုတ်ပြန်မှုဒီအမျိုးသမီးဆုတောင်းတဲ့ခါမှာအရှင်ရှုကတတိယမြောက်တုတ်ပြန်တာကျွန်တော်တွေ့ရတယ်အပိုက်ငယ်26ဖတ်ပေးပါမဿဲ15:26ကိုရောကတားဤအစာကိုယူ၍ခွေးအားမပေးမချက်အပ်ဟုပြန်ပြောတော်မူ၏ယေရှုတင်တယ်ယူဒပြည်ထဲမှာအမှုတော်ဆောင်တဲ့ခရစ်တော်ဟာတူရုဇိဒုံကျေးလက်ဒေသကိုရောက်ရှိလာခြင်းဟာတနည်းအားဖြင့်ပြောမယ်ဆိုရင်အရှင်ယေရှုရဲ့တနာခြင်းဂရုဏာဟာဣသေလလူမျိုးအတွက်သာမဟုတ်ဘဲနဲ့တပါးအမျိုးသားအတွက်လည်းပါတယ်ဆိုတာကိုအရှင်ရှုကပြသချင်တာဖြစ်ပါတယ်။ဒါပေမဲ့ဒီအမျိုးသမီးရဲ့ဒါဝိဒ်ရဲ့သားတော်အရှင်ဆိုတဲ့စကားလုံးဟာအရှင်ယေရှုရဲ့ကျယ်ပြန့်တဲ့အရှင်ယေရှုရဲ့တနည်းအားဖြင့်ပြောမယ်ဆိုရင်ကန့်သက်ချက်မဲ့တဲ့မေတ္တာတရားကိုတစ်ဖက်တစ်လမ်းကနေဟန်တာတဲ့ကဲ့သို့ဖြစ်တယ်။အားကြောင့်သူမရဲ့လွဲချော်နေတဲ့အရာတွေကိုလမ်းတဲ့ပေးခြင်းတက်မှတ်ပေးခြင်းတဲ့အနေနဲ့အရှင်ရှုကဆော့ဆော့စကားလုံးတွေပေါ့နော်ဣသေလအမျိုးပြောင်းလွင်တဲ့ဣသေလအမျိုးထိုင်မဲ့ငါ့ကိုဆေးလွတ်တယ်တပါးအခြားတပါးသောအမျိုးတွေမှာဆေးလွတ်တာမဟုတ်ဘူးဒါတနည်းအားဖြင့်ဒီအမျိုးသမီးရဲ့စိတ်ဝင်စားမှုကိုအရှင်ရှုကစိတ်စော်လိုက်တာဖြစ်ပါတယ်ဒီအမျိုးသမီးအဲ့ချိန်မှာပါဆုတောင်းလဲဟာလာကျမကိုကယ်မတော်မူပါသခင်ဒီအမျိုးသမီးရဲ့တိုးဝင်ချစ်ကပ်မှုပြောင်းလဲသွားပြီအရှင်ယေရှုကိုဒါဝိဒ်ရဲ့သားတော်အရှင်အနေနဲ့မသုံးဆွဲတော့ဘဲနဲ့သခင်ဆိုတဲ့အဓိပ္ပာယ်ကပိုင်ရှင်ဖန်ဆင်းခံအရှင်ဖန်ဆင်းခံတရားဝါတွေအားလုံးကိုအစိုးရတဲ့အရှင်ဆိုတဲ့ဝေါ်ဟာရအသုံးလုံးသူမကသုံးဆွဲလာတယ်အဲကြောင့်အရှင်ရှုနဲ့သူမရဲ့ကြားထဲမှာရှိတဲ့ဆက်ဆက်မှုကိုဒီအမျိုးသမီးကထင်ဟပ်ပြသလာတာတွေ့တယ်အဲ့ချိန်မှာအရှင်ရှုဘက်ကလည်းလူဘက်ကကြည့်ရင်တော့
ဘယ်လိုခေါ်မလဲမောက်မှာရင်သီးတယ်လို့ဖြစ်ပေမဲ့တစ်ဖက်ကနေကြည့်မယ်ဆိုရင်လည်းတကယ်တော့အရှင်ယေရှုကသူ့ရဲ့ကျေးဇူးတရားကိုပြသနေတာဖြစ်ပါတယ်အမှအရှင်ယေရှုဘာပြောလဲကိုတော်ကသားဤအစာကိုယူ၍ခွေးအားမပေးမချအပ်ဟုပြန်ပြောတော်မူ၏နော်ဒီမှာသားလို့ပြောတဲ့အခါမှာဣသရေလလူမျိုးကိုယဉ်ညွှန်းပါတယ်ခွေးဆိုတာကတော့တပါးအမျိုးသားတွေကိုယဉ်ညွှန်းတာဖြစ်ပါတယ်အဲ့နေရာမှာလဲခရစ်တော်ဖျားသုံးဆွဲသွားတဲ့ခွေးဆိုတဲ့စကားလုံးဟာဒီ that is scavenger dog လို့ခေါ်တဲ့ညစ်ပတ်ပေရနေတဲ့ခွေးဝဲစားအမိုက်ပုံမှာရှိတဲ့ခွေးကိုပြောတာမဟုတ်ဘဲနဲ့ the little pet puppy နော်သေးငယ်တဲ့ချစ်စရာကောင်းတဲ့အိမ်မွေးခွေးပေါက်စလေးတွေကိုယဉ်ညွှန်းတဲ့စကားလုံးကိုအရှင်ရှုကသုံးဆွဲတာဖြစ်ပါတယ်ကျွန်တော်ပြန်ပြောမယ်ခရစ်တော်သုံးဆွဲတဲ့ခွေးဆိုတဲ့စကားလုံးဟာအမိုက်ပုံမှာရှိတဲ့ခွေးဝဲစားလိုပေရနေတဲ့ခွေးကိုယဉ်ညွှန်းတာမဟုတ်ဘဲနဲ့အိမ်မှာအိမ်ရာထဲအထိဟလာအင်ကြီးလေးတွေဝစ်ပေးဟလာနောက်ပြီးတော့မှဘယ်လိုခေါ်မလဲလက်သေးလေးတွေဗာလေးတွေကအစဂယုတစိုက်ခြေသထားတဲ့အိမ်မွေးတိရစ္ဆာန်ချစ်စရာကောင်းတဲ့ခွေးလေးတွေကိုယဉ်ညွှန်းတဲ့အသုံးနှုန်းဖြစ်ပါတယ်ကျွန်တော်ပြောချင်တာကအတိတ်ကာလကအစွန်းရောက်ဂျူးတွေကတပါးမျိုးသားတွေကိုခွေးဝဲစားကဲ့သို့သူတို့ကသုံးဆွဲခဲ့တာဖြစ်ပါတယ်ခရစ်တော်ကတော့အဲ့လိုမသုံးဆွဲဘူးခရစ်တော်ကဘယ်လိုသုံးလဲချစ်စရာကောင်းတဲ့ခွေးလေးတွေပုံစံမျိုးနဲ့သုံးဆွဲတာတွေ့ရတယ်ကျွန်တော်ပြောချင်တာအရှင်ယေရှုရဲ့ဖြေရော့မှုကိုဒီနေရာမှာကျွန်တော်တွေ့ရတာဖြစ်ပါတယ်ပြောချင်တာဒီအမျိုးသမီးကိုအရှင်ယေရှုကသဲလွန်စပေးနေတယ်နော်ဆုတောင်းတတ်ဖို့အတွက်သဲလွန်စနော်အရှင်ယေရှုစီကနေဆုတောင်းချက်အဖြေရဖို့ရန်အတွက်သဲလွန်စလေးချပေးတယ်လို့ပြောရင်လည်းမမှားဘူးနော်ခွေးဝဲစားတနည်းအားဖြင့်ခွေးတောင်စားဆိုတဲ့ပြင်းထန်တဲ့နော်အနိုင်ကျင့်တဲ့စကားလုံးမသုံးဘဲနဲ့ခွေးပေါက်စားလေးချစ်စရာကောင်းတဲ့ပါပီလေးဆိုတဲ့စကားလုံးကိုသုံးခြင်းအဖြစ်တနည်းအားဖြင့်ဒီအမျိုးသမီးရဲ့အားမလျော်ပဲတောင်းလျှောက်ခြင်းနဲ့စိတ်ဓာတ်ကိုအရှင်ရှုကမြင့်တင်ပေးလိုက်တာဖြစ်ပါတယ်ဒီအမျိုးသမီးကလည်းတကယ်ကိုပါနှက်တဲ့အမျိုးသမီးလို့ပြောလို့ရတယ်နော်ဘုရားသခင်ရဲ့မဆာမှုအဖြစ်သူကချက်ချင်းပဲဗျဒီခွေးဆိုတဲ့အသုံးအနှုန်းကိုကြားပြီးတာနဲ့သူမပြန်ပြောတဲ့စကားဒါတော့ကျွန်တော်မတ်သဲကနေမဖတ်ခိုင်းတော့ဘဲနဲ့မာကု9ကနေကျွန်တော်တို့ကြည့်ရအောင်နော်မာကု9မှာသူမပြန်ပြောတဲ့စကားလုံးမာကု9:28မိမကလည်းမှန်ပါ၏သခင်ခွေးမိသည်ကသားတို့၏စနုပ်စပေါက်ကိုစပွဲအောက်၌စားမြဲထုံးစံရှိပါသည်ဟုပြန်၍လျှောက်လျင်ဟုတ်ပြီစိတ်မဆိုးဘူးနော်ကျွန်တော်တို့သာဆိုရင်ကိုယ့်ကိုခွေးနဲ့နှိုင်းနေဆိုရင်ဘယ်လိုခံစားမလဲစဉ်းစားဒီမျိုးသမီးကတစ်ဖက်ကနေကြည့်မယ်ဆိုရင်သမီးရဲ့ကျမ်းမာရေးပြဿနာကိုဖြေရှင်းခြင်းနဲ့ဇောတစ်ဖက်ကနေကြည့်မယ်ဆိုရင်လည်းအရှင်ရှုသုံးဆွဲတဲ့စကားလုံးထဲမှာပါတဲ့ခွေးဆိုတဲ့စကားလုံးဟာနှိမ်ခြင်းနဲ့အနိုင်ယူခြင်းတဲ့စကားလုံးထက်တနည်းအားဖြင့်မေတ္တာဂရုဏာနဲ့ပြေဝတဲ့ပေါ့ပေါ့ရော့ရော့ဖော့ဖော့လေးပြောတဲ့စကားလုံးမျိုးဖြစ်တဲ့အပေါ်မှာ तू အားတက်လာတယ်နဲ့ထင်ပါတယ် तू ဘာပြောလဲမှန်ပါတယ်သခင်မှန်ပါတယ်သခင်လို့ပြောတဲ့အခါမှာမှန်တယ်သားရဲ့အစာကိုခွေးကိုမချကျွေးဘူးဆိုတာမှန်ပါတယ်လို့ तू ကဝန်ခံတာဖြစ်တယ်ဒါ तू ကနောက်ထပ် तू ပြောတဲ့စကားကျွန်တော်အရန်သဘောကျတယ်ဘာပြောလဲမှန်ပါတယ်သခင်နဲ့မှန်ပါတယ်သခင်ဆိုတာသားနဲ့ခွေးနဲ့ရှင်လာရင်သားကိုကျွေးတဲ့အစာခွေးကိုမကျွေးတာဒါတဘာဝကြပါတယ်တဲ့ဒါပေမဲ့တဲ့အိမ်မှာရှိတဲ့ခွေးကလေးတွေဟာသခင်သားစပွဲရဲ့အောက်နားမှာလာထိုင်တဲ့အခါမှာသခင်သားစပွဲကနေကြလာတဲ့စကြွင်းစကြံစနုပ်စပေါက်တော့စားရတယ်မဟုတ်ဘူးလားဘလောက်နှိမ့်ချလိုက်လဲဘလောက်ကိုဟာလာဘယ်လိုခေါ်မလဲယိုသေးကျိုးနုံနဲ့စကားလုံးနဲ့ဒီနေ့ကျွန်တော်တို့စဉ်းစားကြည့်ပါဒီအမျိုးသမီးမှာဘာမာနမှမရှိခွေးလို့အခေါ်ခံရလဲမနာဘူးတကယ်ကိုကြည်ကြည်နက်နက်ကြီးမှန်ပါတယ်သခင်ခွေးဆိုရင်တော့နော်ဒီမှာသူပြောလဲသားတို့ဤစနုပ်စပေါက်ကိုစပွဲအောက်၌စားမြဲထုံးစံရှိပါတယ်ပြောချင်တာကျမကိုစနုပ်စပေါက်လောက်တော့ကျွေးပါသားနဲ့ဒန်းတူညီတူအခွင့်အရေးမရရင်တော့မှခွေးတကောင်အနေနဲ့ဟာလာစနုပ်စပေါက်လေးတော့စားခွင့်ရှိတယ်မဟုတ်ဘူးလားဆိုပြီးတော့မှသူမကအရှင်ရှုစီမှာဘာလို့လဲဆိုရင်အားမလျော့ပဲတောင်းလျှောက်တာဖြစ်ပါတယ်ကျွန်တော်ပြန်ပြောမယ်ပထမတောင်းပန်နဲ့စကားတစ်ခုမှပြန်မပြောဘူးနောက်ပိုင်းမှာထပ်လျှောက်တယ်အဲ့ချိန်မှာဘာပြောလဲသားရဲ့အစာခွေးမကျွေးဘူးလို့ပြောတယ်အမျိုးသမီးကဘာပြန်ပြောလဲခွေးမှန်ရင်တော့စပွဲအောက်မှာဇနုပ်စပေါက်လေးတော့စားမြဲထုံးစံရှိတယ်မဟုတ်ဘူးလားလို့ပြန်ပြောတာကိုကြည့်ချင်းအဖြစ်သူမရဲ့
အားမရော့ပဲဆက်လက်၍တောင်းလျှောက်တဲ့အသက်တာကိုမိတ်ဆွေတွေ့ရမှာဖြစ်ပါတယ်ဇွဲရှိတယ်ဗျဇွဲရှိတယ်ဒါကျွန်တော်လည်းဒီနေ့ဆုတောင်းဒီနေ့မရတဲ့ဆုတောင်းချက်အဖြေတစ်ခုအတွက်ကျွန်တော်တို့စိတ်ပြတ်သွားဖို့မဟုတ်ဘူးတချို့အရာတွေကနှစ်ရှည်လများဘုရားသခင်တန်မှာတင်ပြတောင်းလျှောက်တဲ့အခါမှာဆုတောင်းချက်အဖြေတွေရတာရှိတယ်လို့တချို့ကတော့မနက်မှာဆုတောင်းနေ့လယ်မှာဆုတောင်းချက်အဖြေရတာလည်းရှိကောင်းရှိနိုင်တယ်ဒါကျွန်တော်ဒီနေ့ပြောချင်တာကဒီအမျိုးသမီးသည်ပထမတော့အာကိုတကြီးနဲ့လာပြီးတောင်းပန်တယ်ဒုတိယအဟန့်တားတွေအစီးတားတွေအခက်အခဲတွေအခြေအနေမပေးမှုတွေရှိတော်ညာလဲစိတ်တက်ကြခြင်းအားငယ်ခြင်းနောက်ပြန်လှည့်ခြင်းမရှိဘဲနဲ့ဇွဲနှပဲကြီးကြီးနဲ့ဘာလို့လဲဆိုရင်အားမလျော့ဘဲနဲ့ဆက်လက်ပြီးတော့မှတောင်းလျှောက်တာကျွန်တော်တို့ဒီမှာတွေ့ရမှာဖြစ်ပါတယ်ဒီကျွန်တော်တို့ရဲ့ဝิญဉ်ပိုင်းဆိုင်ရာတတ်တာဒီနေ့စဉ်းစားရအောင်တချို့တသက်ခံချက်တွေကျွန်တော်ကြားဘူးတယ်တငယ်ချင်းပြောင်းလဲဖို့ဆုတောင်းတယ်နှစ်ပေါင်း20လောက်ဆုတောင်းတယ်သူ့တငယ်ချင်းမပြောင်းလဲဘူးပြီးတော့သူသေသွားတယ်ဒါပေမဲ့သူသေပြီးမကြခင်မှာသူ့တငယ်ချင်းအသက်တာပြောင်းလဲတယ်ဒါကျွန်တော်တို့ကဆုတောင်းချက်အဖြေဆိုတာမိမိအသက်ရှင်နေတဲ့အချိန်မှာလည်းရတဲ့အဖြေလည်းရှိနိုင်တယ်လို့မိမိအသက်ရှင်စဉ်ကာလဆုတောင်းထားတဲ့ဆုတောင်းချက်အဖြေတွေဟာမိမိဘုန်းတော်ဝင်စားပြီးတဲ့နောက်ပိုင်းမှာလည်းကြံခဲ့တဲ့လူမှုအတိုင်းဝိုင်းကြားထဲမှာအသင်းတော်ထဲမှာဆက်လက်ပြီးတော့မှပြည့်စုံနိုင်တယ်အဖြေရနိုင်တယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဒါကြောင့်ချက်တော်မိတ်ဆွေလက်တလောအဖြေမရရင်လေဖခင်သခင်ကကျွန်တော်တို့ဆုတောင်းချက်အဖြေတွေကိုထာဝရကာလမှာပင်လေကျေးဇူးတော်ချီးမွမ်းစရာအကြောင်းတနည်းအားဖြင့်တာဓုသစ္စာရှိတဲ့ငယ်သားကောင်းရည်လို့ဖခင်သခင်အတိမတ်ပြုခြင်းကိုခံရဖို့ရန်အတွက်ကျွန်တော်တို့အားမလျော့ဘဲနဲ့မိမိတောင်းလျှောက်ရမယ့်အရာတွေကိုတောင်းလျှောက်ဖို့ရကျွန်တော်ဒီနေ့တိုက်တွန်းဖော်ပြပေးခြင်းပါတယ်မိမိရဲ့ပုဂ္ဂလိကလိုအပ်ချက်ပဲဖြစ်ဖြစ်မိမိရဲ့ဒေသနာအသင်းတော်ရဲ့လိုအပ်ချက်ပဲဖြစ်ဖြစ်မိမိရဲ့မိသားစုရဲ့လိုအပ်ချက်ပဲဖြစ်ဖြစ်မိမိရဲ့တိုင်းပြည်ရဲ့လိုအပ်ချက်ပဲဖြစ်ဖြစ်ကျွန်တော်ဘာလို့ဖို့လို့လဲအားမလျော့ပဲဆုတောင်းဖို့လိုပါတယ်တခါတရံကြရင်ကျွန်တော်တို့ဆုတောင်းလေတစ်ဖက်မှာရှိတဲ့အခြေအနေကဆိုးရွားလာလေနိုင်မလားတို့ဒီမဟုတ်ငါရဲ့ဆုတောင်းခြင်းအသက်တာအားဖြင့်ဒီခက်ခဲတဲ့အခြေအနေတွေစိုးရိမ်ဖွယ်ကောင်းတဲ့အခြေအနေတွေကိုဆုတောင်းခြင်းနဲ့လွှမ်းခြုံမယ်ဆုတောင်းခြင်းနဲ့လွှမ်းမိုးမယ်ဆိုပြီးပြဿနာတွေကြီးလာလေကျွန်တော်တို့ရဲ့ဆုတောင်းခြင်းဒီဂရီဆုတောင်းခြင်းပမာဏကိုမြင့်တင်ပြီးပြဿနာပမာဏထက်ဒုတဲ့ကြီးမားတဲ့ဖခင်သခင်ကိုအားကိုးခိုလုံတောင်းလျှောက်ခြင်းအဖြစ်ပြဿနာကိုကျွန်တော်တို့အလဲထိုးအနိုင်ယူမလားဆိုတော့ကျွန်တော်ဒီနေ့စဉ်းစားဖို့ဖြစ်ပါတယ်ဒါကြောင့်ကျွန်တော်ဒီနေ့ပြောချင်တယ်ဆုတောင်းချက်အဖြေရတဲ့ပုံစံတစ်ခုနဲ့တစ်ခုမတူပါဘူးတချို့ကလွယ်လွယ်နဲ့ဆုတောင်းချက်အဖြေရနိုင်ပေမဲ့တချို့ဆုတောင်းချက်အဖြေတွေကတော့ကြီးမားတဲ့အဖိုးခပေးပြီးမှရတတ်တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်ဒါကြောင့်ကျွန်တော်တို့ခက်ခဲတဲ့အခြေအနေတွေကကျွန်တော်တို့ရဲ့ဆုတောင်းခြင်းကိုမရပ်တန့်ပါစေနဲ့ကျွန်တော်တို့ဖခင်ကိုခေါ်မယ်ဖခင်ကိုခေါ်လို့မှအဖြေမရသေးဘူးဆိုရင်ကျွန်တော်တို့ဆက်လက်ပြီးတော့မှအော်ဟစ်ဖို့ဖြစ်ပါတယ်ခေါ်တဲ့အဆင့်ကနေအော်တဲ့အဆင့်ထိကျွန်တော်တို့ကနောက်တစ်ဆင့်တက်လှမ်းဖို့ဖြစ်ပါတယ်ဒီအမျိုးသမီးဆိုကျွန်တော်မြင်ပါတယ်တကြောခရစ်တော်နောက်ကိုလိုက်ပြီးတော့ခစ်အော်နေတာတောက်လျှောက်နောက်ဆုံးတော့သူမလိုချင်တဲ့အဖြေကိုသူမရရှိသွားတယ်ဆိုတာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဒါကြောင့်ဆုတောင်းမဲ့တောင်းဆုတောင်းချက်အဖြေရတဲ့အထိဆုတောင်းတဲ့သူတွေဖြစ်ဖို့ကျွန်တော်ဖော်ပြပေးချင်ပါတယ်ဒီအမျိုးသမီးလာတဲ့ရည်ရွယ်ချက်ကသူ့သမီးအထဲမှာရှိတဲ့နတ်ဆိုးထွက်ဖို့အတွက်ဖြစ်ပါတယ်ဒါသူ့သမီးအထဲမှာရှိတဲ့နတ်ဆိုးထွက်ခြင်းကသာလေသူမဆုတောင်းချက်အဖြေရခြင်းဖြစ်ပါတယ်ဒါကြောင့်သူမသည်အာကိုတကြီးနဲ့တောင်းပန်တယ်အချင်းကြီးအခက်ခဲတွေအများကြီးနဲ့ရင်ဆိုင်ရတယ်အားမလျော်ပဲဆက်လက်ပြီးတောင်းလျှောက်တယ်ကဲဘာဆက်ဖြစ်လဲကြည့်ရအောင်မာကု9:29-30ဖတ်ပေးပါကိုရောကထိုစကားကြောင့်သင်သွားလော့နတ်ဆိုးသည်သင်ဤသမီးထဲမှထွက်သွားပြီဟုမိန့်တော်မူ၏ထိုမိန်းမသည်မိမိအိမ်သို့ပြန်၍နတ်ဆိုးထွက်သွားသည်ကို၎င်းသမီးသည်အိယာ၌အိပ်လျက်ရှိသည်ကို၎င်းတွေ့၏ယေရှုတင်တယ်သမီးကအိမ်မှာနော်သူကအရှင်ရှုရဲ့မျက်မှောက်တော်မှာသမီးကအဝေးမှာရှိတာပါ
ဆုလာတောင်းတဲ့အမိကပဲအရှင်ရှုဖရားရဲ့အနီးမှာရှိတာဝမ်းသာစရာကောင်းတယ်ဗျဘာတွေ့ရလဲသူမရဲ့ယုံကြည်ခြင်းနဲ့အားမလျော်ပဲဆုတောင်းတဲ့အတွက်ကြောင့်ယေရှုခရစ်တော်ဘုရားကဘလို့အဖြေပေးလဲကိုတော်ကားတဲ့ထိုစကားကြောင့်ဆိုတာခွေးမိဒီကသားရဲ့စနှုတ်စပေါက်ကိုစပွဲအောက်မှာစားမြဲထုံးစံရှိပါတယ်ဆိုတဲ့စကားကိုပြောတာဖြစ်ပါတယ်ထိုစကားကိုကြားတဲ့အခါမှာသွားပါတဲ့နတ်ဆိုးသည်တင်းသမီးအထဲမှာထွက်သွားပြီဟုမိန့်တော်မူတယ်သူမျက်စိနဲ့မမြင်ရသေးဘူးနော်သူ့သမီးကသူ့ရဲ့မျက်ကွယ်မှာရှိနေတာဒါပေမဲ့ तू အရှင်ရှုခရစ်တော်ဘုရားရဲ့စကားကိုယုံကြည်ပြီး तू အိမ်ကိုပြန်တယ်အိမ်ကိုရောက်တဲ့အခါမှာနတ်ဆိုးထွက်သွားပြီဖြစ်တဲ့သမီးကိုကျမ်းမာစွာနဲ့ तू ကမြင်တွေ့ရတာပဲဖြစ်ပါတယ်ဘုရားရှင်နာမသားရဲ့ပုံကြည်ပါစေဒါကြောင့်နံပါတ်3နဲ့နောက်ဆုံးတစ်ချက်ကိုကျွန်တော်ဘယ်လိုခေါင်းစဉ်ပေးထားလဲဆိုရင်အားပြည့်အင်ပြည့်အဖြေရရှိသူဖြစ်ပါတယ်ဘုရားရှင်နာမသားရဲ့ပုံကြည်ပါစေနံပါတ်1အားကိုတကြီးနဲ့တောင်းပန်တယ်နံပါတ်2အားမလျော့ပဲဆက်လက်ပြီးတောင်းလျှောက်တယ်နံပါတ်3နဲ့နောက်ဆုံးအားပြည့်အင်ပြည့်အဖြေရရှိတယ်အားပြည့်အင်ပြည့်ဆုတောင်းချက်အဖြေရရှိတယ်ပထမအဖြေရပါလေသမီးကျမ်းမာပဂတိဖြစ်တာဖြစ်ပါတယ်ဟာလေလုယာသမီးနေပြန်ကောင်းသွားတယ်ဘလောက်ဝမ်းသာစရာကောင်းလဲသူမတောင်းသောဆုတောင်းချက်အဖြေသူမရတာဖြစ်တယ်ဒီမှာလည်းဝိညာဉ်ပိုင်းဆိုင်ရာသင်ခန်းစာတချို့ကိုကျွန်တော်ဖြည့်စွက်ပြီးပြောချက်တယ်အဝေး၌ရှိတဲ့သမီးကိုပြန်လဲကျမ်းမာစေခြင်းကအရှင်ယေရှု၏အကွာအဝေးအပေါ်၌အစိုးရခြင်းကိုမိမောင်းထိုးပြနေတာဖြစ်ပါတယ်ဟာလေလုယာခရစ်တော်သည်တောင်ပေါ်ပဲဖြစ်ဖြစ်လွင်ပြင်ပဲဖြစ်ဖြစ်နေရာဒေသပေါ်မှာလည်းအစိုးရတယ်ဟာလေလုယာခရစ်တော်သည်အနီးမှာပဲဖြစ်ဖြစ်အဝေးမှာပဲဖြစ်ဖြစ်အရှင်ယေရှုသည်အကွာအဝေးပေါ်မှာလည်းအစိုးရတာဖြစ်ပါတယ်အခုအမေသည်အရှင်ယေရှုအရှိမှာသမီးသည်အိမ်မှာအမေရဲ့ဆုတောင်းခြင်းကိုအရှင်ရှုကအမေကိုအဖြေပေးတဲ့ခါမှာအိမ်မှာရှိတဲ့အဝေးမှာရှိတဲ့သမီးကအနောက်ကငြိမ်းတယ်ကျွန်တော်ပြောချင်တာခရစ်တော်ဖခင်သည်အကွာအဝေးပေါ်မှာအစိုးရတဲ့ပုဂ္ဂိုလ်ဖြစ်တယ်ဒါကြောင့်ကျွန်တော်တို့အနောက်ကငြိမ်းချင်းတွေလုပ်တဲ့အခါမှာကျွန်တော်အမြဲတမ်းပရိသတ်ကိုကျွန်တော်တို့ပြောတဲ့စကားရှိပါတယ်မိမိကိုယ်တိုင်အတွက်မဟုတ်ဘဲနဲ့မိမိရဲ့ဆွေမျိုးညာတိတွေရဲ့ကျမ်းမာခြင်းအတွက်ဆုတောင်းခံခြင်းနဲ့ဆိုရင်မိမိရဲ့လက်ရလက်ကိုမိမိခေါင်းပေါ်မှာတင်ပါအဲ့ဒါပိဋကတ်ထဲကကျွန်တော်တို့မျက်စိရှေ့မှာရှိတဲ့ပိဋကတ်ထဲကလူတွေကသူတို့ညာလက်ကိုသူတို့ခေါင်းပေါ်မှာတင်တယ်ဆုတောင်းပေးတယ်နောက်ပိုင်းသက်သေခံချက်တွေကြားတယ်ဆုတောင်းခံတာကအဖေဖြစ်ရင်ဖြစ်မယ်အမေဖြစ်ရင်ဖြစ်မယ်ခင်မွန်းတဲ့ဖြစ်ရင်ဖြစ်မယ်ဇနီးတဲ့ဖြစ်ရင်ဖြစ်မယ်သားသမီးဖြစ်ရင်ဖြစ်မယ်ဒါပေမဲ့အိမ်မှာရှိတဲ့သူတို့ရဲ့ဆွေမျိုးညာတိတွေကအနာရောဂါငြိမ်းတယ်လူနာကဆုတောင်းစည်းဝေးကိုရောက်လာတာမဟုတ်ဘူးနော်အနောက်ကငြိမ်းဖို့ရန်ဆုတောင်းပေးတဲ့အစီအစဉ်ကိုလူနာရောက်လာတာမဟုတ်ဘူးလူနာရှင်မဲရောက်လာတာလူနာရှင်မဲဆုတောင်းခံတာဒါပေမဲ့အိမ်မှာရှိတဲ့လူနာကအနာရောဂါငြိမ်းတယ်ဘုရားရှင်နာမသားရဲ့ဘုန်းကြီးပါစေဒီကနေပြောချင်တာပါလေခရစ်တော်သည်အကွာအဝေးပေါ်မှာအဆိုးရတယ်ဒါသွန်သင်ချက်တစ်ခုနောက်တစ်ခုကတော့ကဲတင်ချင်းသည်တဲ့ဂျူးလူမျိုးများအတွက်သာမကဝေးလက်ရှိသောတပါးအမျိုးသားများအတွက်ပါဖြစ်ကြောင်းဖော်ပြလိုက်တာဖြစ်ပါတယ်ဘုရားရှင်နာမသားရဲ့ဘုန်းကြီးပါစေအဝေးမှာနေတဲ့သမီးလေးကိုအနာကငြိမ်းပေးခြင်းအဖြစ်ခရစ်တော်ရဲ့တက်ဆွမ်းနိုင်မှုသည်အကွာအဝေးပေါ်မှာအဆိုးရတယ်ခရစ်တော်ရဲ့ကယ်တင်ခြင်းသည်အနီးမှာရှိတဲ့ဂျူးများအတွက်သာမကအဝေးမှာရှိတဲ့တပါးအမျိုးသားဟေလသအမျိုးခါနန်အမျိုးတွေပေါ်မှာလည်းခွဲတန်းရှိတယ်တက်ရောက်မှုရှိတယ်ဆိုတာကိုဖော်ပြပေးနေတာဖြစ်ပါတယ်ကဲကျမ်းစာကျွန်တော်ပေးခြင်းတယ်အေဖက်ဩဝါဒစာခန်းကြီး2အပိုင်ငယ်73တစ်ချက်လောက်ဖတ်ပေးပါအေဖက်အခန်းကြီး2အပိုင်ငယ်73သင်တို့သည်အထက်ကဝေးလျက်ရှိတော်လဲယခုမှယေရှုခရစ်၌ဖြစ်၍အသွေးတော်အားဖြင့်အနည်းသို့ရောက်ကြပြီယေရှုတင်နေအေဖက်မြို့၌ရှိတဲ့ယုံကြည်သူတွေဟာတပါးမျိုးသားတွေဖြစ်ပါတယ်ဒါကြောင့်သူတို့ထံမှာအေဖက်ဩဝါဒစာကိုတမန်တော်ရှင်ပေါလုရေးသားတဲ့အခါမှာဘာစကားလုံးသုံးထားလဲသင်တို့သည်အထက်ကဝေးလျက်ရှိတော်လဲဒါကဂျူးလူမျိုးမဟုတ်တဲ့လူတွေရဲ့ပဂတိအခြေအနေဖြစ်ပါတယ်ဂျူးတွေကတော့လူမျိုးတော်ဖြစ်တဲ့အတွက်အာဗြဟံအဟာအပြစ်ဗြိဉ္ကြီးဖွဲ့ထားတဲ့အတွက်ကြောင့်သူတို့ကဖျားအနီးမှာရောက်ပြီးသားဖြစ်တယ်တပါးမျိုးသားတွေကတော့အဝေးမှာဗြိဉ္ကြီးရဲ့အပြင်ဘက်မှာရှိတဲ့အတွက်ကြောင့်အဝေးမှာဒါပေမဲ့အဝေးမှာရှိတဲ့သူတွေကကျမ်းစာပါပြောလေအသွေးတော်အဖြစ်ခရစ်တော်ကားတိုင်း၌သွန်းလောင်းတဲ့အသွေးတော်အဖြစ်အတိတ်ကာလတုန်းကဖျားသခင်ရဲ့အဝေးမှာရှိခဲ့ဘူးတဲ့တပါးအမျိုးသားများသည်အသွေးတော်မြတ်အားဖြင့်
အနီးသို့ရောက်ရတဲ့ကြီးမားတဲ့အခွင့်အလမ်းကိုရရှိတာဖြစ်ပါတယ်ဘုရားရှင်နာမသားရဲ့ဘုန်းကြီးပါစေနောက်တမန်တော်ရှင်ပေါလုကအေဖက်နှစ်အပိုင်ငယ်ဆက်ခွန်မှာဆက်ပြောတယ်တစ်ချက်လောက်ကြည့်ရအောင်အေဖက်နှစ်ဆက်ခွန်ထိုခရစ်တော်သည်လည်းကြွလာ၍ဝေးလျက်ရှိသောသင်တို့အား၎င်းနီးလျက်ရှိသောငါတို့အား၎င်းရန်ငိမ့်ခြင်းတရားတည်းဟုသောဧဝံဂေလိတရားကိုဟောတော်မူ၏ယေရှုတင်နဲ့ရှင်ပေါလုကဆက်ပြောတယ်အေဖက်မြို့၌ရှိတဲ့ယုံကြည်သူတွေကိုခရစ်တော်ကြွလာတဲ့အခါမှာဝေးလက်ရှိသောသင်တို့အား၎င်းအေဖက်မြို့၌ရှိတဲ့တပါးအမျိုးသားကနေပြောင်းလိုက်တာလေခရိယန်တွေကိုရည်ညွှန်းတာဖြစ်ပါတယ်နီးလက်ရှိသောငါတို့အား၎င်းသူအပါအဝင်ယူတွေကိုရှင်ပေါလုရည်ညွှန်းတာဖြစ်ပါတယ်ကျွန်တော်ပြောချင်တာကအဝေးမှာရှိတဲ့သမီးငယ်ကိုအနာကငိမ့်ပေးတဲ့အဖြစ်ကနေဝိညာဉ်ရေးရာတုံသင်ချက်နှစ်ချက်ရှိပါတယ်တစ်ချက်ကခရစ်တော်သည်အကွာအဝေးပေါ်မှာအစိုးရတယ်ခရစ်တော်သည်အဝေး၌ရှိသောတပါးအမျိုးသားတွေရဲ့ကယ်တင်ခြင်းကိုလည်းစိတ်ဝင်စားတဲ့ဖခင်အဝေး၌ရှိတဲ့တပါးအမျိုးသားတွေကိုလည်းကယ်တင်ဖို့ရန်ကြွလာတဲ့ပုဂ္ဂိုလ်တော်မြတ်ဆိုတာကျွန်တော်ဖော်ပြပေးချင်တာဖြစ်ပါတယ်ဘာလို့လဲဆိုရင်ဒီကျွန်တော်တို့ကျမ်းစာကိုကျွန်တော်ကြည့်တဲ့အခါမှာနောက်ဒုတိယတစ်ချက်ကိုကျွန်တော်ကြည့်ရအောင်ပထမတစ်ချက်ကတော့အားပြည့်အင်ပြည့်ဆုတောင်းချက်အပြည့်ရတဲ့နေရာမှာသမီးလေးပဂတိကျမ်းပါတယ်ဒါကတော့သူတောင်းတဲ့အတိုင်းရတာဖြစ်ပါတယ်နောက်တစ်ခုဝမ်းသာစရာကောင်းတာကအဖက်ဩဝါဒစာခန်းကြီး3အပိုင်ငယ်20 21ဖတ်ပေးပါဒီအမျိုးသမီးမတောင်းတဲ့ဆုပါသူရရှိတာဖြစ်ပါတယ်ငါတို့၌ပြုပြင်သောတကိုးအတိုင်းငါတို့တောင်းပန်ကြံစီသည်မျှထက်အလွန်ထူးခြားစွာပြုခြင်းငှာတတ်နိုင်တော်မူသောဖျားသခင်သည်ယေရှုခရစ်အားဖြင့်အသင်းတော်၌ကဘာအဆက်ဆက်ဘုန်းကြီးတော်မူစေတည်းအာမင်သူမသခင်ဖျားထံမှာတောင်းတာကသူ့သမီးထဲမှာရှိတဲ့နတ်ဆိုးထွက်ဖို့အခုသူ့သမီးထဲမှာရှိတဲ့နတ်ဆိုးထွက်သွားယုံတာမကဒီမိခင်ဖြစ်သူဟေလသအမျိုးသမီးခါနန်အမျိုးသမီးဘာဖြစ်လဲမိခင်ဖြစ်သူဟာယုံကြည်ခြင်းအဖြစ်အတိအမှတ်ပြုခြင်းခံရတယ်ဟာလေလုယာမိခင်ဖြစ်သူရဲ့ယုံကြည်ခြင်းအတိအမှတ်ပြုခြင်းခံရတယ်ဒါသူမမတောင်းတဲ့ဆုเนาะကြည့်အောင်အဲ့ဒါကျွန်တော်တို့မဿဲအခန်းကြီး15အပိုင်ငယ်28တစ်ချက်လောက်ကြည့်အောင်အိုမိမသင်သည်ယုံကြည်ခြင်းအားကြီးလှပြီသင်အလိုရှိသည့်အတိုင်းသင်၌ဖြစ်စေဟုမိန့်တော်မူ၏ထိုအချိန်မှစ၍ထိုမိမ၏သမီးသည်ကျမ်းမာပဂတိဖြစ်လေ၏ဒီမဿဲ15မှာပဲဖြစ်ဖြစ်မာကု9မှာပဲဖြစ်ဖြစ်တောက်လျှောက်ဒီအမျိုးသမီးရဲ့ဆုတောင်းခြင်းအသက်တာကိုကျွန်တော်ကြည့်တဲ့အခါမှာယုံကြည်ခြင်းဆိုတဲ့စကားလုံးတစ်လုံးမှမတွေ့ရဘူးနော်ဒါပေမဲ့သူမအားကိုးတကြီးနဲ့တောင်းပန်နေခြင်းသူမအားမလျော့ဘဲနဲ့ဆက်လက်တောင်းလျှောက်ခြင်းအားလုံးရဲ့နောက်ွယ်မှာရှိနေတဲ့အင်အားစုနဲ့သူမကိုကြီးမားစွာနှိုးဆော်နေတဲ့စေ့ဆော်နေတဲ့တွန်းအားပေးနေတဲ့အင်အားစုကတော့ယုံကြည်ခြင်းပဲဖြစ်ပါတယ်ဟာလေလုယယုံကြည်ခြင်းကြောင့်တောင်းပန်တယ်ယုံကြည်ခြင်းကြောင့်အားမလျော့ဘဲနဲ့သူမတောင်းလျှောက်တာဖြစ်ပါတယ်အဲ့ဒီယုံကြည်ခြင်းကြောင့်ပဲသူမရဲ့ဆုတောင်းချက်အဖြေရအောင်တာမကအဲ့ဒီယုံကြည်ခြင်းကြောင့်သူမသည်သခင်ဖျားရဲ့ချီးမွမ်းထောပနာပြုခြင်းဂုဏ်ပြုခြင်းကိုသူမခံခဲ့ရတာဖြစ်ပါတယ်။ဒါမိခင်ဖြစ်သူသည်ယုံကြည်ခြင်းအဖြစ်အတိမတ်ပြုခြင်းခံရတယ်။နောက်တနည်းပြောမယ်ဆိုရင်မိခင်ဖြစ်သူရဲ့ယုံကြည်ခြင်းအတိမတ်ပြုခြင်းခံရတာဖြစ်ပါတယ်။ကျမ်းစာထဲမှာရှာရှာပါပါရှင်မသက်ခရစ်ဝင်ကျမ်းထဲမှာမဿဲ15မှာပါတဲ့ဒီခါနန်အမျိုးသမီးပဲဖြစ်ဖြစ်နောက်မဿဲ8အပိုင်ငယ်30မှာပါတဲ့တပါးမျိုးသားတတ်မှုပဲဖြစ်ဖြစ်သူတို့ဒီယူဒလူမျိုးများမဟုတ်တော်ညာလဲသူတို့ရဲ့ယုံကြည်ခြင်းကိုခရစ်တော်ကအတိမတ်ပြုခဲ့ရတယ်တတ်မှုကိုဆိုဘယ်လောက်တောင်ပြောလဲမဿဲ8:30ဖတ်ပေးပါမဿဲ8:30ထိုစကားကိုယေရှုသည်ကြားနှင့်အံ့ဩခြင်းရှိ၍ငါအမှန်ဆိုသည်ကဤမျှလောက်သောယုံကြည်ခြင်းကိုဣသရေလအမျိုး၌ပင်ငါမတွေ့ဘူးသေးယေရှုတင်တယ်ဤမျှလောက်ယုံကြည်ခြင်းကိုဣသရေလအမျိုး၌ငါမတွေ့ဘူးသေးလို့ပြောခြင်းအဖြစ်အရှင်ယေရှုယုံကြည်ခြင်းကိုတွေ့မြင်သွားတဲ့သူဟာဣသရေလလူမျိုးမဟုတ်တဲ့တပါးမျိုးသားတတ်မှုဖြစ်ပါတယ်တတ်မှုကလည်းအဝေးမှာရှိတဲ့သူ့ရဲ့ငယ်သားကျမ်းမာဖို့အတွက်အရှင်ရှုစီမှာလာအကူအညီတောင်းတယ်သူပါပြောတယ်သူ့အိမ်မိုးအောက်ကိုအရှင်ရှုဝင်ဖို့အတွက်ကျေးဇူးတော်သူမခံထိုက်ဘူးဒါကြောင့်အမိန့်တော်ပဲပေးပါအမိန့်တော်တခွန်းရှိရင်အဝေးမှာရှိတဲ့သူ့ငယ်သားအနောက်ကငိမ့်မယ်ဆိုပြီးအရှင်ရှုကိုတောင်းဆိုတာဖြစ်ပါတယ်ဒါအရှင်ရှုကသူ့တောင်းဆိုမှုကိုလက်ခံပြီးတော့အမိန့်တော်တခွန်းရှိတဲ့အခါမှာသူ့ငယ်သားသည်အဝေးမှာရှိတော်လဲကျမ်းမာခြင်းခံစားခဲ့ရတာဖြစ်ပါတယ်ဆိုတော့ကျွန်တော်ဒီနေ့ပြောချင်တာပါလေသမီးလေးရဲ့ခန္ဓာပိုင်းဆိုင်ရာအနာရောဂါငြင်းယုံတာမကကျွန်တော်ယုံကြည်ပါတယ်
ဒီအမျိုးသမီးရဲ့ယုံကြည်ခြင်းကိုအရှင်ယေရှုအတိမတ်ပြုတာကိုကြည်ချင်းအဖြစ်ဒီနမိတ်လက္ခဏာတွေဖြစ်ပြီးတဲ့နောက်ပိုင်းမှာဒီအမျိုးသမီးသည်ကယ်တင်ခြင်းစုကျေးဇူးကယ်တင်ခြင်းစုလက်ဆောင်ကိုလည်းတနည်းအားဖြင့်လက်ခံရရှိလာမဲ့အမျိုးသမီးတစ်ယောက်ဖြစ်မယ်ဆိုတာကိုကျွန်တော်ဖော်ပြပေးခြင်းပါတယ်ကျွန်တော်အသင်းတော်မှာအနောက်ကညင်ချင်းအမှုရာတွေပြုတဲ့အခါမှာကျွန်တော်ရဲ့စီနီယာပါစတာကဘာလုပ်တတ်လဲဆိုရင်ပထမအနောက်ကညင်ချင်းနဲ့ပတ်သက်တဲ့ကျမ်းပိုက်တွေဖတ်ပြီးတော့မှကျမ်းမာချင်းလိုအပ်တဲ့သူတွေအတွက်ကျမ်းမာချင်းရဖို့အတွက်သူဆုတောင်းပေးတယ်ပြီးလို့ရှိရင်အနောက်ကညင်တဲ့သူတွေရှိတဲ့အခါမှာထွက်လာပြီးတသက်ခံတယ်ပြီးတဲ့အခါမှာသူဘာပြောလဲအခုမိတ်ဆွေတို့ရဲ့ခံစားနေရတဲ့အနာရောဂါတွေကိုပျောက်ကင်းအောင်လုပ်ပေးတဲ့ပုဂ္ဂိုလ်တော်မြတ်ဟာယေရှုဖျားပဲဆိုပြီးတော့မှအနောက်ကညင်းစေတဲ့အရှင်ကိုသူကထုတ်ဖော်ချီးမွမ်းတာဖြစ်ပါတယ်ပြီးတော့သူဘာဆက်ပြောလဲမိတ်ဆွေတို့ရဲ့ခန္ဓာကိုယ်အနာကိုငြိမ်းကင်းသက်သာပျောက်ကင်းစေတဲ့ယေရှုဖျားဟာမိတ်ဆွေတို့ရဲ့ဝိညာဉ်အနာဒီဟုသောအာဒံ၌ရှိခြင်းအဖြစ်အပြစ်ငရဲကိုတွားရမယ်အပြစ်သားအခြေအနေကိုလေဟာလားအဆုံးသတ်ပြီးတော့အပြစ်ငရဲကကယ်တင်နိုင်တဲ့ပုဂ္ဂိုလ်တော်မြတ်ဖြစ်တယ်ဆိုပြီးတော့မှသူကအေးဝင်ကလေးတရားကိုဆက်ပြီးဝေငှတာဖြစ်ပါတယ်ကျွန်တော်ပြောချင်တာခန္ဓာအနာကငြိမ်းခြင်းသည်ဝိညာဉ်အနာကငြိမ်းခြင်းဒီဟုသောကယ်တင်ခြင်းစုကျေးဇူးကိုလက်ခံရရှိဖို့ရန်အတွက်တနည်းအားဖြင့်ဘုရားသခင်ဖွင့်ပေးတဲ့တကားတစ်ချက်ဆိုလဲမမှားဘူးဆိုတော့ကျွန်တော်ဖော်ပြပေးခြင်းပါတယ်ဒါကြောင့်ကျွန်တော်ယုံကြည်ပါတယ်ဒီခန္ဓာအမျိုးသမီးပဲဖြစ်ဖြစ်အနာယောဂါကိုယ်တိုင်နှက်ဆိုးထွက်ပြီးတော့ကျမ်းမာခြင်းခံစားရတဲ့သမီးငယ်ပဲဖြစ်ဖြစ်ဒီနမိတ်လက္ခဏာတွေဖြစ်ပျက်ပြီးတဲ့နောက်ပိုင်းမှာယေရှုခရစ်တော်ဘုရားသူတို့အသက်တာအတွက်ပြင်ဆင်ပေးတဲ့ကယ်တင်ခြင်းကိုသူတို့ညီးဆန်းတိမှတ်လက်ခံလာတဲ့သူတွေဖြစ်ဖို့ရှိတယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဆိုလို့ချင်တာသမီးငယ်ခန္ဓာအနာငြိမ်းယုံတာမကဒီအမျိုးသမီးရဲ့ယုံကြည်ခြင်းအတိမတ်ပြုခြင်းခံရတာကိုကြည်ခြင်းအားဖြင့်ဒီအမျိုးသမီးသည်လည်းကယ်တင်ခြင်းနဲ့ပတ်သက်ပြီးတော့မှဘုရားသခင်ပြင်ဆင်ပေးတဲ့ကယ်တင်ခြင်းဆုလက်ဆောင်ကိုလက်ခံရရှိသွားတဲ့သူတစ်ယောက်အနေနဲ့ရှေ့ဆက်အသက်ရှင်နိုင်တယ်ဆိုတာကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဆိုလိုချင်တာကတောင်းတာကခန္ဓာကယ်တင်ခြင်းမတောင်းဘဲနဲ့ဘုရားသခင်ထပ်မံပြင်ဆင်ပေးတာကိုမြင်တွေ့ခွင့်ရသွားတာကတော့ဝိညာဉ်ကယ်တင်ခြင်းကိုလည်းသူတို့သားအမိနှစ်ယောက်မြင်တွေ့ခွင့်ဆက်လက်ရရှိသွားတာဖြစ်ပါတယ်ဆိုလိုချင်တာဘုရားသည်တောင်းတာထက်မကတောင်းတာထက်ပိုပြီးတော့တောင်းတာနဲ့မတူဘဲနဲ့တမှုထူးခြားစွာပေးတယ်ဆိုတဲ့အမှုရာပဲဖြစ်ပါတယ်ရှင်ယောဟန်ခရစ်ဝင်ကျမ်းခန်းကြီး4အပိုင်းငယ်22ကိုကျွန်တော်တစ်ချက်လောက်ကြည့်အောင်ယောဟန်4:22သင်တို့သည်ကိုမသိသောအရာကိုကိုးကွယ်ကြ၏ငါတို့သည်ကိုသိသောအရာကိုကိုးကွယ်ကြ၏အကြောင်းမူကားယူဒလူတို့၌ကယ်တင်ခြင်းအကြောင်းရှိ၏ယေရှုတင်တယ်တကယ်တော့ကယ်တင်ခြင်းဆိုတာအတိတ်ကာလတုန်းကယူဒလူတွေနဲ့ပဲဆက်ဆိုင်တာဖြစ်တယ်ကယ်တင်ခြင်းလို့ပြောလိုက်ရင်ယူဒအဝိုင်းအဝန်းထဲမှာပဲရှိနေရမယ့်အရာတစ်ခုကဲ့သို့အတိတ်ကာလတုန်းကဖြစ်တည်ခဲ့တာဖြစ်ပါတယ်ဒါပေမဲ့ယေရှုခရစ်တော်လောကမှာကြွလာပြီးလက်ဝါးကတိုင်မှာအသေးခံခြင်းအဖြစ်ကယ်တင်ခြင်းသည်ယူဒလူတို့အတွက်သာမဟုတ်တော့ဘဲနဲ့မိတ်ဆွေနဲ့ကျွန်တော်အပါအဝင်ဝိနည်းတရားဝါအပေါင်းလောကီနိုင်ငံရှိသမျှမှာရှိနေတဲ့လူသားအလုံးအတွက်ဖြစ်လာတယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်သမီးငယ်ရဲ့အသက်တာထဲမှာရှိတဲ့နတ်ဆိုးထွက်သွားခြင်းဟာတနည်းအားဖြင့်ပြောမယ်ဆိုရင်သမီးငယ်အတွက်ပဲဖြစ်ဖြစ်မိခင်အတွက်ပဲဖြစ်ဖြစ်ကယ်တင်ခြင်းအတွက်စမှတ်တစ်ခုဖြစ်လာတယ်လို့သမီးငယ်အတွက်ပဲဖြစ်ဖြစ်မိခင်အတွက်ပဲဖြစ်ဖြစ်တောင်းပန်ကြံစီသမျှထက်ပိုပြီးတော့မှရခဲ့တာပဲဖြစ်ပါတယ်ဒီနေ့ကျွန်တော်တို့အသက်တာအတွက်ဖြစ်ပါတယ်ကျွန်တော်တို့ရဲ့ဖခင်သခင်ထံမှာတိုးဝင်ချိကပ်မှုအခြေအနေကဘယ်လိုအခြေအနေလဲအာကိုတကြီးနဲ့တောင်းပန်နေတဲ့အခြေအနေလားအာမလျော်ပဲဆက်လက်ပြီးတောင်းလျှောက်တဲ့အခြေအနေလားအာမလျော်ပဲတောင်းလျှောက်တဲ့အတွက်ကြောင့်အင်ပြည့်အားပြည့်အင်ပြည့်ဆုတောင်းချက်အဖြေတွေရနေပြီလားဒီနေ့စဉ်းစားဖို့လိုပါတယ်တောင်းသောဆုကိုရအောင်တာမကတောင်းတဲ့အထဲမှာမပါခဲ့တဲ့မိမိတောင်းသောဆုထက်ဒီပင်လင်အရေးပါအရာရောက်တဲ့တခြားသောဆုတောင်းချက်အဖြေပိုရှံသောဆုတောင်းချက်အဖြေတွေကိုလည်းရနေပြီလားဆိုတာဒီနေ့မိမိရဲ့အသက်တာမိမိပြန်လဲစမ်းစစ်ဖို့ဖြစ်ပါတယ်ဒါကြောင့်ချစ်တော်မိတ်ဆွေကျွန်တော်တို့ဟေလတအမျိုးသမီးရဲ့အသက်တာကိုပုံသက်တည်ယူပြီးတော့မှသခင်ဘုရားထံမှာကျွန်တော်တို့တိုးဝင်ချီးကပ်ကြရအောင်ဒီနေ့ကျွန်တော်တို့ဟာအသွေးတော်ကြောင့်သခင်ဘုရားရဲ့အနီးကိုကယ်တင်ခြင်းရောက်တဲ့နေ့မှာကျွန်တော်တို့ရောက်ခဲ့ပြီးပြီဖြစ်ပါတယ်အဲ့ဒါလေးကိုကျွန်တော်ပြန်ဖတ်ပြချင်ပါတယ်အေဖက်ဩဝါဒစာအခန်းကြီး2အပိုင်းငယ်73ဖြစ်ပါတယ်သင်တို့သည်အထက်ကဝေးလက်ရှိတော်လဲယခုမှယေရှုခရစ်၌ဖြစ်၍အသွေးတော်အားဖြင့်အနီးသို့ရောက်ကြပြီဟာလေလုယာ
ချက်တော်မိတ်ဆွေနဲ့ကျွန်တော်ဟာကားတိုင်းမှာခရစ်တော်သွန်လောင်းတဲ့အသွေးကြောင့်ဖခင်ရဲ့အနီးကိုကျွန်တော်တို့ရောက်ခဲ့ပြီဖြစ်ပါတယ်အဲ့ဒီရောက်တာနဲ့ပဲကျွန်တော်ရပ်နေဖို့မဟုတ်ဘူးဆက်လက်တက်လှမ်းရမယ်အနေထားတစ်ရက်ကိုကျွန်တော်တမန်ကျမ်းစာအားဖြင့်ဆက်လက်ပြီးဖော်ပြပေးချင်ပါတယ်ဟေဘရဲဩဝါဒစာအခန်းကြီး10အပိုက်ငယ်19အပိုက်ငယ်20ဖြစ်ပါတယ်ထို့ကြောင့်ညီကိုတို့ယေရှု၏ကိုယ်ခန္ဓာတော်ဒီဟုသောကလကာအားဖြင့်ထိုသခင်ပြင်ဆင်တော်မူသောအသက်လမ်းသစ်တွင်ငါတို့သည်တန်ရှင်းရာဌာနထဲသို့အသွေးတော်ကိုအမိပြု၍အစီအတာမရှိဝင်ရသောအခွင့်ရှိသဖြင့်၎င်းပြန်ပြောမယ်ငါတို့သည်တန်ရှင်းရာဌာနထဲသို့အသွေးတော်ကိုအမိပြု၍အစီအတာမရှိဝင်ရသောအခွင့်ရှိသဖြင့်၎င်းဟာလေလုယအသွေးတော်ကြောင့်အနီးသို့ရောက်တယ်အဲ့ဒီအသွေးတော်ကြောင့်ပဲတန်ရှင်းရာဌာနဆိုတဲ့ဓမ္မောင်းကာလတုန်းကယေဘရဟိမင်းကြီးတယောက်တည်းပဲတစ်နှစ်မှာတစ်ချိန်ပဲဝင်ခွင့်ရတဲ့နေရာကိုကျွန်တော်တို့ဒီအသွေးတော်ကိုနေ့စဉ်အမိပြုပြီးဖခင်ရဲ့မျက်မှောက်တော်ဖခင်ရဲ့အထံတော်ဖခင်ရဲ့ကျေးဇူးပလင်တော်ယင်းကိုရေးရင်သောစိတ်နဲ့အကန့်အသတ်မရှိနေ့မှာပဲဝင်လို့ရမယ်ညမှာဝင်လို့မရဘူးဘယ်နှနိုင်နဲ့ဘယ်နှနိုင်ကြားတော့ဝင်လို့မရဘူးအဲ့လိုမဟုတ်ပါဘူးဖခင်ရဲ့မျက်မှောက်တော်ကိုခရစ်တော်ရဲ့အသွေးတော်ကိုအမိပြုတဲ့သူတိုင်းဟာ24နာရီ9ရက်စက္ကန့်နဲ့မလတ်တိုးဝင်လို့ရတယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်ဆရာတန့်စင်ဆက်ဆိုခဲ့တဲ့တခြင်းလေးတစ်ပုဒ်ကျွန်တော်အရန်သဘောကျပါတယ်သူကဘာပြောလဲသပင်ညက်ဖို့သွားတယ်တဲ့သပင်ညက်ဆိုင်ပိတ်တယ်တဲ့စတိုးဆိုင်သွားတယ်တဲ့စတိုးဆိုင်ပိတ်တယ်တဲ့ခရစ်တော်အတွက်တော့ပိတ်ရမရှိပါခရစ်တော်အတွက်ပိတ်ရမရှိခရစ်တော်ဟာ24နာရီ9ရက်ကျွန်တော်တို့ရဲ့ဆုတောင်းတန်တွေကိုနားထောင်ဖို့အတွက်ခရစ်တော်ရဲ့တယ်လီဖုန်းလိုင်းဟာ24နာရီအားနေတာဖြစ်ပါတယ်ဟာလေလုယာကျွန်တော်တို့ဖုန်းကင်ပြီးစောက်เสียမလိုဘူးနော်ခရစ်တော်ကိုကျွန်တော်တို့အချိန်မရွေးကျွန်တော်တို့လိုအပ်ချက်တွေကိုတင်ပြလို့ရပါတယ်ဒါကြောင့်ရှုနေခါနန်အမျိုးသမီးရဲ့အသက်တာကိုပုံသက်သေယူပြီးတော့အာကိုတကြီးနဲ့တောင်းပန်ကြပါစို့အားမလျော်ဘဲနဲ့တောင်းလျှောက်ကြပါစို့အင်ပြည့်အားပြည့်ဆုတောင်းချက်အဖြေတွေကိုရယူကြပါစို့လို့ကျွန်တော်နှုတ်ကတော်အားဖြင့်တိုက်တွန်းအားပေးဝေငှချင်ပါတယ်နှုတ်ကတော်အားဖြင့်အသက်တာပြီးပေါ်မှာဘုရားသခင်အသက်ထံပြန်လဲကောင်းချီးပေးပါစေခဏလေးကျွန်တော်နှုတ်ကတော်နဲ့ဆုတောင်းအနံ့မှုဖြစ်ပါတယ်အဖဖျားကိုတော့ကိုယေရှုတင်တယ်ယေရှုတော်ပေါင်းကိုချီးမွမ်းပါတယ်ဒီကနေ့မှာဟေလတအမျိုးသမီးရဲ့အသက်တာကိုသင်ခန်းစာယူပြီးတော့မှသားတို့ဘုရားသခင်ရဲ့ထံတော်ဘာမှာမိတို့မိဘုံတို့ဝင်ချီးကပ်မယ်ဆိုတာကိုလေ့လာခဲ့ကြပါတယ်ဒါတော့သားတို့ရဲ့နေ့စဉ်အသက်တာမှာဒီအမျိုးသမီးရဲ့ပုံသက်သေအတိုင်းအားမလျော်ဘဲနဲ့တောင်းပန်ကြလျှောက်ခြင်းအဖြစ်ဘုရားသခင်သက်သေထူမဲ့ဘုရားသခင်ဖြည့်ဆည်းပေးမဲ့ဘုရားသခင်မဆာမဲ့ဆုတောင်းချက်အဖြေများကိုအသက်တာမှာအင်ပြည့်အားပြည့်ရရှိခံစားချီးမွမ်းရည်တွက်နိုင်တဲ့သူတွေဖြစ်စေဖို့ဘုရားရှင်ကောင်းကြီးပေးလဲမဆာပါလက်တော်မှာသားတို့ရဲ့အချိန်တိုင်းကိုပြန်လဲစက္ကန့်အနှံကြတဲ့အခါမှာဘုရားသခင်ပြုတဲ့ကျေးဇူးကြီးမားကြောင်းဝန်ခံလက်ရှင်ရှုဘုရားကြီးမြတ်တော်နာမ၌ချီးမွမ်းလဲအချိန်တိုင်းကိုလက်တော်၌စက္ကန့်အနှံပါတယ်အဖထာဝရမြတ်စွာဘုရားရှင်အာမင်ရောက်တိုင်းပေါ်ဘုရားရှင်ကောင်းကြီးပေးပါစေ